Hallelujah Amen ဒီနေ့ဖခင်ကြီးကကျမတို့ကိုပြောတဲ့ပြောစီခြင်းဥကပတ်တော်ကပါလေ Supernatural Wisdom Hallelujah Amen ပြောချင်အောင် Supernatural Wisdom Hallelujah Amen ဒီလောက်ကခဲတဲ့ကာလဒီလိုဆုံးယုတ်တဲ့ကာလဒီလိုပုံမှန်ကျန်တဲ့ကာလမှာကျမတို့က ਇਹ တဲ့ဘဝလုံးပညာနဲ့ကျမတို့အသက်ရှင်ရမှာဖြစ်တဲ့ tomorrow ဖယာ S <S you. You းတိကယိ you yes. ုးယိုးပညာနဲ့တက်ရှင်ခိုင်းမှာမဟုတ်တပါဝါလုံးပညာနဲ့တက်ရှင်စေမှာ hallelujah amen နောက်စကလေးကိုကျမပြောပြချင်တယ်ဖယားတိကတမဲကို wisdom မဟုတ်ဘူးဖယားတိက any usual wisdom ကိုဖယားသင်ကိုပေးမယ် hallelujah wisdom surrogate သူတို့တော်မြတ်ရှိတဲ့အရာတွေရှိနိုင်တယ်ဒါပေမဲ့ဖယားတိကသင်ကိုပေးတဲ့ wisdom က any usual wisdom ချက်တယ်ပုံမှန်မဟုတ်တဲ့ဉာဏ်ပညာမျိုး Hallelujah Amen Ta me pinyabo toutshallong kete pinyamop phyarakeng deobechena Now sekalo tokou chimar byo chin dele baneyaw na thong chin de la Hallelujah Amen Phyarakeng ga bi lo so yau de kala ma chimar a tin naw ma shiye phyarakeng tarami lo phyarakeng bi lo myo phyarakeng peechena so mighty wisdom anointing obechena Pyo jiaw mighty wisdom anointing చెచెలేపియో మతి విజ్డమ్ అన్వాయిటింగ్ హల్లెలూయా హల్లెలూయా మతి స్రగ అ 먀 చి ဖြစ်တယ်သင်ဟာပညာတစ်ခုပဲရှိရုံမဟုတ်ဘူးဘုရားသခင်ကသင်ကို bless ဆုံ హల్లెలూయా သူ چنانچہ ဘုရားသခင်ကသူ့ကိုပေးတဲ့အခါမှာ bait တိတ်ချင်မှာပေးမယ်ဘုရားသခင်ကပိုခတ်ခဲကြတဲ့ကလာမှာ టు မတ်တော့ stand strong people ဘုရားသခင်က మతి విజ్డమ్ అన్వాయిటింగ్ ပေးလိမ့်မယ် အ రే ရာကအပြင်လူကိုပေးမှာမဟုတ်ဒီနေ့ဖခင်เจ้าလာတဲ့သူပေးမှာဟာလေလုယာမယ်ဒီနေ့ဖခင်เจ้าလာတဲ့သူပေးလိုက်မယ်လိုက်ကနေနားထောင်တဲ့လူဖခင်ခင်ပေးမယ်အတင်းောပဲဖခင်ခင်ပေးမှာအပြင်လူဖခင်မပေးယုံလားဟာယုံရင်ပြောပြမယ်ဘလို့ရနိုင်လဲဟာလေလုယာဟာလေလုယာအပြင်ကလူရမှာမဟုတ်ဖခင်အချင်းမပေးတဲ့လူတွေနှုတ်ပတ်တော့ကိုမဆာငတ်တဲ့သူတွေယင်းနေ့ ခွင့်ရရပြီဖះเจ้าမလာတဲ့သူတွေဟာလာအဲ့လူတွေဖះပေးမှာမဟုတ်ဘယ်လိုလူတွေဖះခင်ပေးမလဲဒီနေ့ဖះเจ้าလာတဲ့သူဖះပေးမယ်ဟာလေလုယာအာမင်မိတ်ဆွေဖះเจ้าလာတာဒီနေ့မှန်သွားပြီအာမင်အကောင်းဆုံးနေတင်စားရအောင်မယ်ဟာလေလုယာအာမင်ဒီမှာစိန်ခေါ်ပါရစေဖះခင်ကဒီနေ့တင့်ကိုပေးมาတိတ်ချတယ်အာမင်ဒီမှာကိုဖះပေးရင်တင့်ကိုလည်းဖះပေးมาတိတ်ချတယ် Hallelujah Amen ဒီနေ့မှာဖျာဒခင်ကတင့်ကိုဒီလိုခက်ခဲရကာလစံတမ်းရကာလပုံပြီးဆိုးရုပ်တဲ့ကာလမှာဖျာဒခင်ကတင့်ကိုရတဲ့ marty wisdom adwiting ပေးလိမ့်မယ် Hallelujah supernatural wisdom ကိုဖျာဒခင်ပေးမယ် Hallelujah Amen ကပ္ပအပေါ်မှာဒီနေ့ကပ္ပအပေါ်မှာအရင်ကရောလာမဲ့ကာလအရှိကလာမှာရောဘဒူးမှဖျာဒခင်မပေးတဲ့ ပညာကိုဘုရားကဘုဒ္ဓပေးခဲ့လို့ဆိုရှောလမုန်မြင့်ပေးခဲ့တာဟာလေလုယာရှောလမုန်မြင့်ကိုဘုရားကပညာပေးတဲ့အခါမှာယနေ့ဘလောက်တောင်မှပညာပေးလို့ဆိုဒီမှာကျမ်းစာတူကပတ်စေ့ချနာဟာလေလုယာရှကာရပါစေတီတီဟာလေလုယာတန်းကျူးဂျိသပ်ကဲဒီမှာတို့တူကကျမ်းစာတူပိုက်ဖတ်ကြအောင်ဓမ္မရာဆွေသုဒ္ဓဆောင်အခမ်းကြီးဓမ္မရာဆွေတတိယဆောင်ပြမနော်ဓမ္မရာဆွေတတိယဆောင် ကျမတို့ကခန်းကြီး၄အငယ်ကျမတို့၂၉ကနေကျမတို့၃၀နဲ့မှ၄ကိုကျမတို့တို့ကဖတ်ကြည့်အောင်ကဲအားလုံးတွေ့ပြီလားဓမ္မရဆွင့်တတ္တယဆောင်အခန်းကြီး၄အငယ်၂၆ကနေ၃၄ထိတွေ့င်တို့ကဖတ်မယ်เนาะ3 1 3 <laughs> ဖျားခြင်းနှင့်များစွာသောဉာဏ်ပညာတို့ကို၎င်းတမောက်တရားသေးလုံးနှင့်အမျှချေဝွသောအနေလုံးကို၎င်းပေတော်မူ၏ဖြစ်၍ပညာတော်ဤအရှိပိကပညာနေအေဂရူပိတာပညာတို့ကိုလွန်ခဲ့၏ရှောလမုန်သည်ဣသရေလအမျိုးအေတံမဟောလာတာဟေမကာလကောလာ တာတာရာဒါဆရှိတော်သူအပေါင်းတို့ထာတာ၍ပညာရှိတစ်ဖြစ်ခတ်တိန်တော်တိုင်းနိုင်ငံအရရရညာကျောစောလေစင်တော်မူတော်တပ်တော့စံစကား3000နဲ့တချင်း105ခွရှိတော်လေပနောအရိပ္ပမာဆွေအိုယိုနာမှာပေါက်တက်တော်ဟူသောပင်တိုင်အောင်မွတ်ဆို၏ သားမျိုးငဲ့မျိုးပေါကောင်မျိုးငါမျိုးတို့ရဲ့အကြောင်းကိုလေမွတ်ဆိုရှင်လမိုမေးပညာဒရင်းကိုကြားတော့သူအရှိတမဆ ెల တော်တူလို့ဒီပညာအားကိုနားထောင်ခြင်းကလာကြဤဟာလေလုယာဝါးဝါးဝါးအာမင်တီချာဆာကိုဖတ်တဲ့ခါမှာကျမရှင်လမိုညတော်တော်လေးမနာလို့မိတယ်ဖရရားကေသူ့ပေးတဲ့ပညာကြီးရ you know 哎呀，我激动呢！哎呀，我妙罗呢！今儿妈罗不要罗起来了没有？啊！今儿妈罗啊，培养呢不特特，哎呀，立马 jealous 比他暴露嘞！在做那个啊，培养的 jealous 比你啦！今儿妈罗培养的，今天哪样人赛呢？要 jealous 比暴露嘞？培养的，什么毛病？培养的，就拿乌来培养吧。培养的，什么毛病？就搞自卑的，今儿妈来搞自卑吧。做个娘比娘比的，今儿妈来娘比娘比吧。 Hallelujah Hallelujah မင်းဒီသံဃာပို့လို့အတ္ထဘိယာရကင်ကရှောလမုန်ကြီးပြေးတဲ့ခါမှာလေဘလောက်တော်မှပေးလဲဆိုကြိဘိယာရကင် ਨੇ မြားဆိုအရောညံတော်လို့ကိုလကောင်းတဲ့တမောက်တရားတဲလုံးညအမြချေဝင်တော့နှလုံးကိုလကောင်းပေးတဲ့အောက်မှာလေးရထားတယ်ယနေ့ရှောလမုန်ကြီးကရှင်ဘယင်ရအလုံးတဲမှာအတော်ဆုံးရှင်ဘယင်ဖြစ်တယ်အကောင်းဆုံးရှင်ဘယင်ဖြစ်တယ်

Hallelujah. တကယ်တော့အကြီးတောက်တန်စကားလို့ပြောတာဒါပညာဖြစ်တယ်။စောင့်တည်ရေးတဲ့သူဒီတည့်ရက်နဲ့ထွက်ဖို့ဘရားလို့ရှိတယ်။ Hallelujah. Wow wow အဲ့နွိုက်တင်းလို့ချိမလို့လေ။ဘုရားကပြောလို့မမင်းပေးတဲ့အခါမှာရှင်ဘုရားနွိုက်တိမဲမဟုတ်ဘူးနော်။စောင့်ရေးတဲ့ဘုရားတိခင်ဗိတ်တိတ်ချင်းမျိုးတချင်းရေးတဲ့ဗိတ်တိတ်ချင်းမျိုးဘုရားတိခင်သူ့ကိုပေးတယ်။ ဒီထထောင်မှာမကဘူးဗာပြေးတယ်ဆိုရင်ထိစ္ဆန်တွေကို discovery လုပ်ထားတာကျမ်းစာထဲမှာយេរា तू ဘ្លောက်ទីមွសូនနိုင်លេសដូច្នេះねဒီမှာយេរាដែរលេប្នោអារិបិមសោយអោយោណាមកបောက်តតហ៊ូទៅពីញូតតអមွសូយដែរកបរបស់មកប្រះផានសិន្នាពីនអាចឡុងចောင်းကိုជួយមិនមានជិទីដែរជម្រៅទីថាក្សូនយឿនដែរមូនញាមដែរ ကြမလို့တည်လာတော့ပဲဟုတ်တယ်မလားအိမ်မှာ site နေကြနောက် site site ခင့်မှာအဲ့လောက်ပဲတည်တာ show လို့မုန်းကြအာချင်ပောင်ရွက်တယ်ကြမလို့ site နေကြဒါလေးတွေပဲတည်တာ show လို့မင်းကြီးကဘလို့တည်တယ်သ í လားဟိုးအသီးဆုံးကနေအကြီးဆုံးအပြင်ထိသွားတည်တယ် အပြင်ရဲ့ဘေပင်က quality ရှိတယ်ဘေပင်ကဘေနေရမှာတုံးလို့ရတယ်ဘေပင်ကစေးဝအတွက်တုံးလို့ရတယ်ဘေပင်တွေကအိမ်တွေဆောက်ရင်တုံးလို့ရတယ်ဘေပင်တွေကနော်လူတွေအတွက်ကြိုးပြုတ်စီလဲဘေပင်ကသရိုက်စံတွေအတွက်ကောင်းစီလဲအကုန်တည်တယ် wow i'm so amazing ကျွန်တော်တို့ဆိုမသိဘူးလေဟုတ်တယ်မလားကျွန်တော်တိမုံကြီးကစွွင့်ရက်ချင်းပေါင်ပင်ဘလို့စားရမလဲပဲတည်တယ် ဒီထက်မှတော့မကားတယ်ဘယ်လိုမီဒီယာဘယ်လောက်တောင်ပညာတော်လဲဆိုရင်အပြင်ညာအားလုံးအကြောင်းကိုတိတာမကားဘဲနဲ့30နဲ့အားလုံးအကြောင်းလည်းတိတယ်။ကျန်းစာထဲမှာ ཡ ေးတာတဲ့တာမျိုးငက်မျိုးပိုးကောင်မျိုးငါးမျိုးတို့အကြောင်းကိုလည်းမွတ်ဆိုတယ်တဲ့။ဘယ်လိုမီဒီယာပညာဘယ်လောက်တတ်လဲဆိုတာကြည့်ကြည့်ပါနော်။ကျမပြောပြပြစေ။ကျမတို့က30အကြောင်းကိုပြောရင်ပြုံစေးလောက်ပဲတိတယ်။ ဟုတ်လားကိုယ်ឯងမပြုတ်စိတ်နော်သမင်းကျန်နေပြုတ်စိတ်လာအောက်စားရဲဆိုတော့ဟလာပြုတ်စိတ်အကြောင်းတင့်တိမယ်မိုးရပိုဟအကြောင်းတင့်တိမယ်ပိုဟဘလို့တက်ရလဲ normally ရှောင်းပါဆိုဂျပိုးနေနေပါရှိရဲဆိုတော့ဟလာဂျပိုးဘလို့တက်ရလဲနော်အဲ့ဒါပဲတင့်တိလိုက်မယ်ဒါမဲ့ရှလုံးမင်းကြည်ရပါသိလားအကောင်ဆိုရင်အသေးဆုံးအကောင်နေအကြီးဆုံးအကောင်ဒီကောင်းကောင်းတည်တယ်သတိစနဲ့ဂျပိုးတပါဝအားလုံးကိုတည်တယ် Sholomoh mencapai laut dan pinjasi lesoi. Tiga sen lo piore kama, jere masih ya tiga sen cakau tiri. Kau mau mana ya tiga sen cakau long tiri. Di tengah kama berkabu belau dan pinjasi lebo mapiane tiga sen aloh cale kau ngau tiri. Wow wow wow, Hallelujah. Belau tau mah Sholomoh mencapai pinjasi le. Ah, jeles pula ida cema. hola hotel phaya de tu pinya pe de ka ma yoyo pinya ma ho bu tray san ni go be na ma ba tong ya le be akong ni ya lu le twet chou shi le be akong ni ya no nai nge twet chou shi le be akong ni ya ba ri lou lou ya le akong thi le min so ye sita ya me min la ha hola kong than kha ya me min la sin suin ba twet tong ya m le tray sa cha akong thi de อ่าปาเวลุตวากองงฏิเนี่ยละเยนี่ตระวากองနေตระวาဟိုးโมบอပြန်နေအကောင်တည်တယ်ဒါကြောင့်ကျွန်တော်တုတ်တန်ဒေသနာတွေကျွန်တော်ဖတ်တဲ့အခါမှာသတိဆန်ကျွန်တော်မကြောက်ဘူးရယ်သတိဆန်အောင်မဖျားရဲမဟုတ်ဘူးလားဘယ်တော့ဒီဖျားရကံကသူ့ကိုပညာပေးထားလဲဒီကနေ့ဖျားရကံနဲ့ကျွန်တော်တို့အဲ့လိုပညာရှိစေချင်တာအထူးတပည့်ယုံကြည်သူတွေဖျားသားသမီးတွေကိုဟာလေလုယာအာเม ဒီလိုတော့သုံးတော့ကာလာမပိုပြီးကကဲရဲကာလာမကျမတို့ဟာယနေ့ဖះစီရနေ့လ <Yes. S 1> ာတဲ့တပါဝါလိုပညာလိုတယ <Yes, sir. S 1> ်အာမင်မတ်တီဝစ္စတမ်လောဘီခုကာလာတင်းတဆုံးကုလုံးနေလို့အချင်းမရှိတော့ဘူးတရားမြာကြီးကိုသိဖို့ဖះစီရနေ့ဉာဏ်ပညာလိုပြီရှလိုမမိကြီးအတိုင်းပြီးကိုဘလို့ချုပ်ရမလဲဆိုတော့ပညာနဲ့တော့မကဘူးယနေ့သတော်ကောင်းနေသတော်ကလေးထဲမှနေဆိုတော့အကောင်အကြောင်းတိတယ် အပြင်းအထန်ဆိုနေဆိုအပြင်းအကြီးဆုံးပြေးအကုန်သိတယ်ဘေးပစ္စည်းကိုစီးပွားလုပ်ရမလဲဘေးပစ္စည်းကိုမားကတ်တင်းမှလုပ်ရမလဲဘေးပစ္စည်းကိုအလပါအတော်တောင်းရမလဲဘေးပစ္စည်းကိုစေဝါတောတောင်းရအကုန်သိတယ် Come on ကျမတို့ဟာတိလိုက်ရင်တစ်ခုနှခုစားဖို့ပဲဟင်းချက်ဖို့ပဲဘေးစီဒီကနေ့ကျမတို့အနောက်ဆင့်သွာဖို့ဖရားလိုရှိတယ် hallelujah amen ယနေ့ရှလိုမောမီဒီယာပင်းရပညာလို့ချက်လာ Wow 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 amen ဒီနေ့လိုချင်တဲ့ဆိုဒီနေ့ဒီမှာပြောပြမယ်ရှလုံးမင <Amen. S 1> ်းကြီးကိုဘုရားကဘာကြောင့်လဲတော့တဲ့တော့ကြီးမားတဲ့ wisdom ကိုပေးတယ်ဆိုသူတတတဲ့မှာဒီနေ့ဘုရားက people ရန်တို့သူတတတဲ့မှာဒီနေ့သူ့ရဲ့လိုဆောင်တဲ့အရာသူ့ရဲ့ desire တွေရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ဒီကွာလေးလာမယ် hallelujah ready ပြပြီလား အားလိုက်နိုင်ပြီလို့အထူးယုံကြည်တယ်ဟာလေလုယားအာမင်ဒီမှာယုံကြည်တယ် DMC ရရှိရလို့ဝိညာဉ်ရမှနောက်တစ်ဆင့်သွားနိုင်ပြီဟာလေလုယားကဲကျမတို့ဒီကွာချမ်းစာဖတ်ကြအောင်ယသဝင်းချုံနော်ဒုတိယဆောင်ယသဝင်းချုံဒုတိယဆောင်ခန်းကြီးတက်ကနေ၃ ठी ကျမတို့ဒီကွာဖတ်ကြအောင်တို့ကဖတ်မယ်၁2 3 ဒါဝေးဂီတာရောရှလမုန်ဒီမိမိဖျားခင်သော်ရဖျားမှဆတော်မူခြင်းအလွန်ချီးမြောက်တော်မူခြင်း Jesus ကြောင့်မိမိအာနာတော်တည်ကြည်မြဲမြံသောအခါလူတထောင်တရားအုပ်တရားသူကြီးဣတရလာမိအပေါင်းတို့နှင့်အစွေအမျိုးသူကြီးအစရှိတော် ဧဒရီလာအမျိုးသားအပ EN> um ေါင်းတို့ကိုခေါ်၍တော၌သာဝရဖြာကြီးချွန်မောရှိလောက်ခဲ့တော့ဘုရားတက္ကီဤပရိတတ်စီဝေယာတဲတော်ဒီဂိဗောင်မျိုးတွေမြင့်တော့အရရနိုင်ရှိပြီဖြစ်၍ထိုရက်တော့ပရိတတ်အပေါင်းတို့နဲ့အတူတွားတော်မူ၏ဟာလေလုယာမယ်ဒီနေ့မှာဒီမရှိနေကိုမအောင်လာအပေးပြစီဒီနေ့မှာကျမတို့လူတိုင်းလူတိုင်းမှာပညာဟာတိတ်ကိုတကိုးပါတဲ့အရာဖြစ်တယ်မိ쇠ကျမတို့နေ့တိုင်းမှာပညာကိုသုံးရတယ်ဟုတ်လား ပေးချိမတန်စားဖတ်မလဲ။ပေးအချိမဆူတောင်းရမလဲ။ပေးအချိမဘာလို့ရမလဲ။ပညာမလိုဘူးလား။လိုတယ်။အနာကက်အတွက်တင့်ဘွားမှာပညာလိုတယ်။တင့်စီပွားရည်တွေရက်တဲ့လေဆိုနောက်တစ်ဆင့်ထက်တမ်းဖို့တင့်ဟာမြင့်မားတဲ့ပညာထက်လုံးနေပြီ။တင့်တဲ့တို့ကြည့်သွားဖို့ရန်အတွက်နောက်တစ်ဆင့်ပညာလိုတယ်။ဟောလား။တင့်ရဲ့စီပွားရည်တင့်မိဒါစုရေးရမှာရောပဲ။ပေါ်ပြီးအောင်မြင်တဲ့မိဒါစုတွေဖြစ်ဖို့ရန်အတွက်ပညာလိုတယ်။ မောဟတာမှာမိတာစုလုပ်ခဲဖြစ်နေလိုက်မယ်ဒီကိရိပညာမှာကျမတို့၄ဆင့်လိုအပ်နေတာဖြစ်တယ်တင့်ရဲ့တတ္တခြင်းမှာဝိညာဉ်နဲ့ပဲနောက်တစ်ဆင့်တွားဖို့တောင်မှတင့်ပညာလိုတယ်အာမင်တင့်ရဲ့စီးပွားရေးတင့်ရဲ့လူမှုရေးတင့်ရဲ့ပညာရေးတင့်ရဲ့မိတာစုကဏ္ဍတင့်ရဲ့ငွေရေးကြေးရေးယင်းနဲ့တင့်ရဲ့ business နဲ့ပဲအသိတီးမှပညာလိုတယ် ကျမတို့အားလုံးကပညာရှိမဲ့ဆိုရင်ကျမတို့ရဲ့တိုင်းပြည်လူမျိုးတွေကကောင်းခြင်းမင်္ဂလာဖြစ်လာမယ်။ကျမတို့အသက်တဲမှာကျမတို့ပညာမရှိဘူးဆိုရင်တော့ကျမတို့ကပုံမှန်ပဲဖြစ်နေလိမ့်မယ်။သူများတိုင်းပြည်မှာသူများစီကနေကျမတို့အမြဲတမ်းနောက်ကျပြီးအစီခံတဲ့လူတွေပဲဖြစ်နေလိမ့်မယ်။ဒါကြောင့်မိတ်ဆွေဒီကိပညာဟာကျမတို့အတွက်အရေးအကြီးတယ်။နေ့စဉ်ပညာရရန်ရေးကြီးတယ်။မိတ်ဆွေပညာမရှိရင်လေမိတ်ဆွေကြည့်ဘလူးပေါက်မှောင်တင့်ဘောကပျက်စီးသွားနိုင်တယ်။ ခေါ်လာကျမတို့ဘုရားသခင်ကပညာရှိစေခြင်းနဲ့ဒါကြောင့်မလို့ပညာဟာအယံကိုအရေးကြီးတယ်အခုကျမတို့အဖေတော်မှာလူတွေတို့ပေါ့ကျမတို့ရဲ့ home say တွေလူတွေတို့ပေါ့လူတွေကြီးထွားဖို့ကျမတို့မှာပညာလိုတယ် hallelujah ပဲပညာမရှိဘဲနဲ့တော့တင်လူတွေကိုဦးဆောင်လို့မရဘူးပညာမရှိဘဲနဲ့တော့တင်နောက်တစ်ဆင့်မတွားနိုင်ဘူးတင်ပညာနေနေသေးရတော့တင်ရလာခလည်းဒီလောက်ပဲဖြစ်နေလိုက်မယ်နောက်တစ်ဆင့်သွားဖို့ကပညာလို အဲကျွန်တော်ပထမဦးဆုံးပညာရပွင့်နေရှုံးလုံးမိကြပါလို့လဲဒီလားဂျားစားမှာရှုံးလုံးမမိကြပါလို့အသက်16နဲ့20ဂျားဖြစ်တယ်ရှင်ပရင်ဒါဝိတ်ကဆုံးသွားတဲ့အခါမှာနော်သူကတကယ်တမ်းပြောရင်ဒါဝိတ်မှာတားရအများကြီးပါတယ်ဒါဝိတ်ရဲ့တားကပထမဦးဆုံးတားအုပ်ကအမ္မုံဖြစ်ပါတယ်ဒါပေမဲ့အမ္မုံကနော်တခြားအမျိုးသမီးနဲ့မားတဲ့အတွက်ကြောင့်မလို့နော်တခြားညီကိုတည်းကသူ့ကိုတက်ပြီးမှသူဒေလွားတယ်အမှမဖျားခင်ကနော် ဘု दू ကိုဒါဝဲရဲ့တားရအများကြီးထဲမှာမဘု दू ကိုမျက်နှာဒါပေးလဲဆိုရှောလမုန်ဖြစ်တယ်။ဒါကြောင့်ရှောလမုန်ကသူ့ရဲ့နှလုံးသားထဲမှာပထမဦးဆုံးရှိရဲ့ຢာကပါလဲဆိုသူ့ရဲ့တရာထဲမှာကြီးစုတိတသက်စိတ်မလို့ရှိတယ်။ तू ပါလောက်လဲ။ဒီຈမ်းစာမှာခဏတော့ကျွန်တော်ဖတ်ပြီ။ तू ရှင်ပရင်စဖြစ်တဲ့ခါလာမှာအဲ့။ तू ပါလောက်လဲဆိုတော့အရင်ဆုံးသူ့ဘဝရဲ့အစ 大米的 e 劳我多么奥超呀的，先不要你了，别得看米，羊肚里了萝卜看米米，咱们稍微奥超看，奥超咱们阿切嘛，你要是稍微白喽嘞，苏罗，你呢？培养起我国国情我啥嘞？美水，他一家拿来比你我罗，真的是国国木满干不落嘞。哈利路亚，阿门。美水，弟兄们，这橄榄比亚，שלום מינ 杰，以实里的比亚，马图伊斯尼罗亚拉贝。 သူန im e ေတ e um um eh, ဲ့တိုင်းပြည်မှာသူအေးစစ်နေလို့ရပြီမှာဘာဖြစ်လို့အဲ့ဒီမှာမကိုကွယ်ပဲတကူတကခီးပောင်းမြို့ကိုတွွာတာလဲခီးပောင်းမြို့ဆူရာကမိုရှင်နဲ့ဖရားနဲ့တွိတ်ခဲ့တဲ့နေရမိုရှင်နဲ့ဖရားတကနဲ့ဗတိញင်ပြုတ်ခဲ့တဲ့နေရရတဲ့အဲ့နေရမှာဘာဖြစ်လဲရတဲ့ရှောလမုံမင်းကြီးက"သူတယောက်တည်းတွွာတာမဟုတ်ဘူးနော်"ချမ်းသာမှာကြီးထားတယ်ဒီမှာပါကြီးထားတယ်ဆိုတော့ လူသထအောင်တဲ့တရားအုတ်တရားသူကြီးဣသရိလမျိုးအပေါင်းတို့နေအဆွေမျိုးတကြီးအဆရှိတော်ဣသရိအမျိုးသားအပေါင်းတို့ကိုခေါ်ယူတဲ့မိတ်ဆွေအာမင်ဟာလေလုယအာမင်ဒီကနေ့ကျမတို့ရဲ့ကိုးကွယ်ခြင်းကိုကျမတို့ကယနေ့ပါလွဲမှန်ကန်ဖို့လိုအပ်တယ်စစ်မှန်တဲ့ဖရားစီရင်နေကျမတို့ပညာလိုချင်တယ်ဆိုတော့ကျမတို့ကိုးကွယ်တဲ့နေရာမှန်ဖို့လိုတယ် စနနေမဖ um ျ <long> ာ <Sustain able> းเจ้าမရောက်ပဲနဲ့အချားနေရရောက်နေတယ်ဆိုရင်တော့မိတ်ဆွေတင် something တော့ round နေပြီဟုတ်လားကြည်တင်းရမရှလုံးမင်းကြီးကသူ့တတတဲ့မှာဖျားတစ်ခင်ကသူ့နန်းထိုင်တဲ့အချိန်ရှင်ဘရင်စပွ့တဲ့အခါမှာသူ့အရင်ဆုံးလောက်တဲ့လောက်ကပဲဖျားတစ်ခင်ကိုကိုကိုွယ်ချင်တဲ့စပွ့တယ်။ကိုကိုွယ်တာတော့မယိုးယိုးမဟုတ်ဘူး အေးမတတတတကုတ်ကွယ်လို့ရရဲ့သားနဲ့ဂိပောင်မျိုးအထိသွားရဲဆိုကလေးကနေပါလဲအဲ့နေရာမှာဖယားတခင်အလုပ်လုပ်ခဲ့တဲ့နေရာဖြစ်လို့ဖြစ်တယ်ဒီကနေ့မိတ်ဆွေတင်ပြကြောင်းလာတာလေအလကားမဟုတ်ဘူးနော်ဒီနေရာဂိပောင်နေရာဖြစ်တယ်ဖယားတခင်ကောင်းကင်ကပွင့်နေတဲ့နေရာဖြစ်တယ်တကုတ်တဘောပတ်ဖို့လိုတယ်အာမင်အားလုံး live machine ရွှေကျွန်မပြစ်ပြောတာမဟုတ်ပါဘူးနော် live ကတော့နိုင်ငံတကာအတွက်ဖြစ်တယ် မလေ been been the the းရှားမှာရှိရလို့ဘုရားကျောင်းလာ attend တယ်။အဖေက baby လာရမယ်။ဒီနေရာမှာတတောင့်တတဲ့အမှာနေရမဟုဘုရွှေလုံမင်းကြီးကသူရှင်မေအစဖြစ်ဖို့လူတွေကိုစအောင်ချုပ်ရမှာအစအောင်မှာကိုကိုွယ်ချင်းနဲ့စတာဖြစ်တယ်။ခေပောင်မျိုးကိုသူတော်ရမှာတယောက်တည်းတော်မှာမဟုတ်ဘူး။သူ့ရဲ့ဖွေဝင်သူ့ရဲ့မိသားစုဝင်သူ့ရဲ့ခေါင်းဆောင်တွေသူ့ရဲ့လောက်ပေါ်ဆောင်မှာအားလုံးကိုခေါ် draw တယ်။မိဆွေတင်ပြကျောင်းလာတယောက်တည်းလာလို့မရအောင်။တမိသားစုကိုခေါ်လာပါ။ တဲ့တဲ့ချင်းလေးခေါ်လာပါ ਹਾਲੇਲੂਇਆ အာမင်တေပောင်းအွန်တီမရှိရုံးသောပါတေဟာကောင်းဆောင်ပိရဆောတေပောင်းအွန်တီမရှိရုံးသောပေါ်လို့ရရင်းတဲ့တင်ကောင်းဒီထဲမှာကောင်းဆောင်ရှိလားရှိပါတယ်ရှိလားချစ်ချစ်အဖြစ်မရှိလားအဲရှိရဲဆိုခေါ်လာအာမင်တချို့ရမခေါ်လာဘူးကိုတျောက်တဲ့ပဲမဟုတ်ဘူးခေါ်လာရမယ်ရှလုံးမင်းကြီးအောင်အသက်တားငယ်တာတတိုင်းပြည်လုံးခေါ်တော့တာဆူတောင်းဖို့ရ အတတ်ကားပြစကོ་နှစ်ပဲရှိသေးတယ်။ကဲ၊ရှင်မင်းရအောင်။၁010အောက်ချရတော့လား။ငါနောက်လိုက်ခဲ့။ကီးပောင်မျိုးကိုသွမ်းမယ်။ဖျားကိုကိုကွယ်မယ်။ជីအတတ်ကားပြစကོ་နှစ်ပဲ။ခေါ်သွားတဲ့လူတွေအလုံးနဲ့သူ့ထက်၄၅ဗျံလောက်ကြီးရဲ့အတတ်။အတူအချို့ဆိုအတတ်60ရှိနေမယ်။အချို့ဆိုအတတ်60ရှိနေမယ်။အချို့ဆိုအတတ်90ရှိစေ၊100ရှိစေရပြဟိလေးရှိနေမယ်။အားလုံးကိုတူခေါ်ပြီးကိုးကွယ်ချင်းကိုပြူတာဖြစ်တယ်။ဒါကြောင့်မဲဆွေ เนี่ยตะแรกเช้ามาเลยตีนโกก๋วยชิ้นโตตีนคอสองมุโหลเลยลูกတွေကိုพยา කා ้งเหปွင့်แน่เย็ดကိုชาตက်พุโหลเลยตะเกรั้นပြောยินดาวิกะตักกะสกูนี่ပဲရှိดีเดตะเกรั้นပြောยินตูชิมปิยซาบีมาซาลุเตะคามาตะเกรั้นပြောยินกีบောင်เมียวซอเบ็นน่ะเลยตูตาลอกที่เสื้อဝင်ซ้าเสียไม่โหลบาบูนอร์มัลนอร์มอลลี่อาพิ๊หอดไหมล่ะจุมาโรอาลองก็เลยเสี่ยวตอตักโพဖြတ်ตันบูเรไอ้เฉยมาซอจุมาโรก็ลีไตหนองมาติ้วยั่วหนองมาเสิทธิ์แท้มาอะลีขันซาเฉ็ดดิเน่เบ hola emotion ရပြင်းနဲ့ဖြစ်တဲ့နေတဲ့ချိန်မှာရှလုံမုံမြင့်ကြီးကရှင်ပရင်ကောင်းဆိုတော့ဘလို့တိတာလဲငငေရွေရွဖြစ်ပေမဲ့ယနေ့ဖယားနဲ့ပတ်တတ်တဲ့အရာတွေကိုအများနဲ့ရှာဖွေတယ်။ပိုးပွားတွေရဲ့ကိုကိုွယ်တဲ့ဖယားတင်ကိုသူကကြည်ညိုတယ်လေးစားတယ်အဲ့ဒီအရာနဲ့ပတ်တတ်ပြီးသူက seriously ထားတယ် Hallelujah မယ်။ဒါကြောင့်မို့သူကဘာဖြစ်လဲ?ကိုကိုွက်ချင်းကဆပြူတယ်။ဒီနေ့သူကဘာလုပ်လဲ?ဖျားရှိတဲ့ရဲ့ကောင်းရင်ပွင့်တဲ့ရဲ့ကိုငါတို့တွားမယ်။ဖျားတဲ့ကောင်ကိုတွားပြီးကိုကိုွက်ပြီဆိုနေရရှာပြီးကိုကိုရတာဖြစ်တယ်။အတိတိဒီမရှိတဲ့လူတွေအားပေးပြစေ။ကျွန်တော်တို့ဆိုင်ပါရှာလဲ။လခဘေးနာမြများပေးလဲ။ဟောလာ၊ဘေးဆိုင်ကလခပုတ်ပေးလဲ။ဘေးဆိုင်ကချင်းပုတ်တိုလဲ။သွားမရှောင်လား။ တတည့်ဖြစ်ရှာလားရှာတယ်နော်ကျတော်တို့ရှာတတ်တယ်အဲ့လိုရှာပြီးမှအလုပ်တွေသဘ ிய ူတာအင်တာဗျူးသဘ ிய ူသဘ ிய ူလာကာများတဲ့နေရွေလိုက်တယ်ဟုတ်လားဖယားနဲ့ပတ်သက်ပြီးမှရောကျမတို့ရွေးရလားဖယားနဲ့ပတ်သက်ပြီးရောကျမတို့ရှာရဲလားကိုကို့ကိုပြမေးကြည့်ငါဖယားနဲ့ပတ်သက်ပြီးမှဘေးနေရမှာဖယားမျက်မှောက်တော့တကယ်စဉ်းသက်လဲဘေးနေရမှာဖယားအလုပ်လုပ်နေတယ်ဘေးနေရဘလောက်ပဲဝေးငါဖိုခတ်ပေးပြီးသွားမယ်ဆိုရင်စိတ်ငြိမ်လုံးရှိရလား လူတွေကတော့ပတ်စံတော့ရှာတယ်ဖယားကတော့မရှာကြအောင်ဖယားကောင်အများတဲ့ number 1မှထားတော့သူတို့ဘွားကလည်းအများတဲ့နောက်ဆုံးပဲကြန်နေတာဒီနေ့ DMC မှာ7ရလူအလုံးမဟုတ် hallelujah amen DMC 7ရတင်းတို့တင်းသားတွေကတော့ဖယားကိုသာပေးရသူဖြစ်တယ်ကိုကိုွက်ချင်းမှကနေရလူဖြစ်တယ်ဖယားကတော့ဖိုခပေးပြီးမှသွားရှာတဲ့လူဖြစ်တယ် hallelujah amen ဒီနေ့ social media ပါလို့လဲသူကဖွဲဝင်နေအားလုံးကိုခေါ်ပြီးမှ gift ဘောင်မျိုးကိုသွားပြီးမှကိုကိုွက်ချင်းကိုပြူတာဖြစ်တယ် ဒီမေဆွေနံပါတ်3တင့်ဘွားရဲ့အကြီးကြီးရဲ့နေ့ရတိုင်းညဆတိုင်းယနေ့အချိန်တိုင်းပေလုံးနိုင်အစာမှာဖယောင်းကိုကိုးကွယ်ချင်တဲ့အစာပြုပါဟာလေလုယာကိုးကွယ်တဲ့အခါမှာယနေ့ဆိုနေရမှန်ရှိဖို့လိုအပ်တယ်ကျမတို့လူတော်တော်များများကကောင်းချီးတော့လိုချင်တယ်နေရမှန်မှန်လို့ရမလဲကောင်းချီးရဟုတ်လားဒါကြောင့်မေဆွေနေရမှန်မှကျွန်မတို့စစ်မှန်တဲ့နှလုံးသားနဲ့ဖယောင်းကိုကိုးကွယ်ဖို့လိုအပ်တယ် အာမင်အဲတော့နံပါတ်1ကျွန်မပြောပြချင်တယ်ဒီနေ့တဲ့အတရာမှာကိုယ်ကြွယ်မှုမှန်ရလားပြတ်စစ်ပါဟာလေလုယအာမင်တချွတ်ဖျားကြောင်းလာတန်ခေချင်းနဲ့တွေ့ချင်းလို့တချွတ်ဖျားကြောင်းလာတာတန်ခေချင်းခေါ်လို့အာတချွတ်ဖျားကြောင်းလာတာတစုံတစ်ခုကြောင်းဖြစ်နေတယ်အဲ့လိုဖြစ်နေတယ်ဆိုရင်မိ쇠တင်ဟာစစ်မှန်တဲ့ကိုယ်ကြွယ်မှုမရှိသေးဘူးစစ်မှန်တဲ့ကိုယ်ကြွယ်မှုရှိတဲ့လူတွေကဖခင်ကပဲအာယုံစိုက်ပြီးလာတာဖြစ်တယ် ဒီနေ့ကဖရားနဲ့တွေ့မရမယ်။ဒီနေ့ဖရားစကားကကြားမရမယ်။ဒီနေ့ဖရားစကားကတစ်စုံတစ်ခုရရမယ်။ယုံကြည်ခြင်းနဲ့လာတဲ့မျိုးဖြစ်ရမယ်။ဖရားရှိတဲ့နေရာကိုစွန့်စားပြီးသွားတဲ့မျိုးဖြစ်ရမယ်။ဟာလေလုယာဟာလေလုယာဘလောက်ပဲဝေဝေသင်တော်တာဖြစ်ရမယ်။အာမင် ရှင်ဘရဲ့ရှလမောမေတီအတငယ်ငယ်လေးပဲရှိသေးတယ်စကုနှစ်ပဲရှိသေးတယ်ဣသရေလတိုင်းပြည်မှာယေရုရှလမြို့မှာသူနန်းတိုင်းပြီသူနေရတဲ့မြတ်အေးစင်းနေလို့ရတာပဲအိမ်မာလေးကို့ကွယ်လို့ရတာပဲဘာကြောင့်ဂိပောင်မြို့ထိသွားတာလဲသူသိတယ်အဲ့ဒီနေရာမှာမောရှင်နဲ့ဖရားနဲ့ရိနေဘရင်းယံပူခရေယနမေလခရာရှိတဲ့ယက်ဖရားစကားရှိတဲ့ယက်ကောင်းကင်ပွင့်လာတဲ့ယက်ဖြစ်တယ်ဒါကြောင့်အဲ့ဒီနေရာကိုဖောကာဘေဘီသွားရှာပြီးမှတွေ့တာဖြစ်တယ် Hallelujah Amen မိတ်ဆွေတင်းလို့လေဖျားစီရဖျားအဲ့လိုဖြစ်စီချင်းလား Hallelujah Amen မိတ်ဆွေဖျားကဘာကြောင့်ရှုံးလို့မင်းကြီးကိုကောင်းကြီးပေးလဲဆိုတာသူ့ရဲ့နှလုံးသားနံပါတ်1ကစစ်မှန်တဲ့ကိုးကွယ်မှုရှိတဲ့အတသာရှိနေလို့ဖြစ်တာ Hallelujah Amen နံပါတ်2ချက်ကိုကျွန်တော်တို့ကြည်အောင်လိုက်နိုင်လားကျွန်တော်တို့ဆက်ပြီးမှဖတ်ရအောင်ငားနဲ့6ကိုကျွန်တော်တို့ဒီကဖတ်ကြရအောင်သူပြ िसो ကျွန်တော်တို့ဒီကဖတ်ရအောင်1 2 3 ဟောရတာဖြစ်တော်ဥရိတာဘေဇလီလာလုတ်ခဲ့တော်ချေဝါယစ်ပလင်ကိုထာဝရဖျာကြီးတဲတော်ရှိမှာထားတော်ကြောင့်ရှောလမုန်၏ပရိဒတ်တို့သည်ထိုယစ်ပလင်တို့ကိုသွားကြ၏ထိုတို့ပရိဒတ်စည်းဝေးရာတဲတော်ရှိထာဝရဖျာရှိတော်၌ရှိတော်ချေဝါယစ်ပလင်ကိုရှောလမုန်သိုပလင်ပေါ်မှာမိရှောရာယစ်တထောင်ကိုဘူဇော်လေဟာလေလုယာအမင်နံပါတ်1ကဗာလေဆိုရင်ယနေ့ ရှောင်းလုံးမင်းကြီးတို့ဖခင်ကြောင့်ပါကြောင့်မပိညာစုเยဆုပေးတာလေဆိုရင်ဒီတွေ့နမနဲ့အသက်တာကပါရှိတယ်ဆိုရင်ရစ်ပူစော်တဲ့သူဖြစ်တယ်ပြောကြအောင်ရစ်ပူစော်တဲ့သက်တာဟာလေလုယာမိတ်ဆွေဒီမရှိရဲ့နောက်지도ညကိုမှန်မှန်ပြောပြပါစေကျမတို့အသက်တာ theme ရင်းနေဖရားစီသွိုင်းလက်ချီနီမသွွာရဘူးဖရားစီသွိုင်းကျမတို့မှာတစုံတစ်ခုတော့ပါရောဖို့လိုတယ်ဟာလေလုယာ အလိုဘီလိုချမပတ်စံနေပဲတစ်ခါလေးမြင်ခိုင်းစေချင်တာတော့မဟုတ်ဘူး။ဖရာเจ้าလိုက်ယုံကြည်ခြင်းပါလာဖို့လိုတယ်။ဖရာเจ้าလိုက်ဖရာကြီးငေါတဆုံတစ်ခုကောင်းချီးပေးတော့မယ်။ငေါဖရာစကားပြောတော့မယ်။ငေါဝိညာဉ်ရနောက်တဆင့်တက်တော့မယ်။ဒီနေရာရဲ့ကြီးရဲ့နေရာဖြစ်တယ်။ဖရာကြီးငေါဘွားပြောင်းလဲလို့ဖေးတော့မယ်။ငေါဖရာကြီးငေါသူများနဲ့မထည့်ဘိတ်တဲ့ခြင်းကိုဖေးတော့မယ်။ယုံကြည်ခြင်းပါသွားဖို့လိုတယ်။ လာရ ೇಖ မှာကျမတို့တက်တဲ့အချိန်မှာဒစုံတခုရပွင့်နေအိမ်ကနေစလုံးကြီးကြီးယူလာဖို့လုပ်တယ်ဟာလေလုယာဟာလေလုယာအမေတို့ချော့ဖခေါင်းလာတာအပျော်ပဲလာတာဆန်နေမလို့လားအေးအပျော်ပဲလာမှတော့တင်ရတဲ့အချိုးရလည်းအပျော်ပဲရလိုက်မှာဟာဆာမိုင်း99ဗီယိုလာဟာလေလုယာအမေဖခေါင်းစီလာရင်ကျမတို့ဘာလို့ရမလဲဟေးဒီရပူစော်ဖို့ရန်တော့လာရမယ် pero phaya sia ni da song khu pye yame so le yong chi chin le toa yame hallelujah amen di niah ma sholom min ji ga ba lou le ai niah ko le yauk yo chewa yip le di niah ma cha sa ma yee thar de no bela be sa lila no tu lou de tu tu ga yip pro hai pye de ai chewa yip le ga do ai niah ma do me so moshe ki kala griani saut thar chewa yip le shi de ai chewa yip le ga

Hallelujah ပြောကြဖះရနဲ့ပစလာငါအများဆုံးလုံးမဟာလယ်လုယာအာမင်မိတ်ဆွေရစ်ပူစောဖို့လို့တယ်ဖះကြောင်းလာတယ်ကျွန်တော်တို့ရစ်နဲ့လာဖို့လို့ဟဲ့တယ်ကျွန်တော်တို့လူတွေတော်များဖះကြောင်းလာတဲ့ခါမှာအပြော်လာတယ် no ဖះကြောင်းလာကျွန်တော်တို့ရင်း sacrifice ပိုရတဲ့သူစုကူယူလာဖို့လို့ဟဲ့တယ်တဲ့ရုံချစ်ဖြစ်နေတယ်တဲ့တတ်တာဖြစ်နေတယ်တဲ့ချင်ဖြစ်နေတယ် ဖေလောာပြစ်နိုင်တယ်တရားစေခံချင်းပြစ်နိုင်တယ်တစုံတခုပါလာဖို့လို့တယ်ချောဘာမှမပါလာအောင်ဖះကြောင်လာတော့မှနောက်ကြတရားဟောခက်ဒီမှာရောက်လာဒီနေ့နောက်ကြတာလည်းလူပြောတာတော့မဟုတ်ပါဘူးဟာလေလုယာအမေပြောချင်တဲ့တဘောကဘာလဲကြိုးတင်ပြင်ဆင်ပြီးလာဖို့လို့တယ်ကြည်ရှယ်မုန်ကြီးကလေပြောမဲဆိုရင် तू တိုင်းမြတ်မ तू エースနေလို့ရပြီမဲ့ तू ကဖះကိုရှာတယ် ဖခါကိုသူ့ဘဝရအစမှာဖခါကိုရှာတယ်ရှာရမှာဘယ်လိုရစ်ပူ சொ ဖွေးရနဲ့သွားတယ်တိုးတောင်မှာဘယ်နဲ့ကောင်းလဲတထောင်ကြီးကြီးဟိုင်ဂျန်စာတိုင်းမှာလေအာဗရာဟံအေးဇက်ယာကုပ်ရစ်ပလင်သီကြတယ်တတော်မည်းများတကယ်ဖခါနဲ့တွေ့ရလို့တတော်များရစ်ပလင်သီကြတယ်ရစ်လဲပူ சொ ကြတယ်ဒါပေမဲ့ရှောလမိုမင်းကြီးတော့ဘဒူးမှာရစ်កောင်းရင်မမြောင်းဟုတ်လားဟုတ်တယ် အာဗြဟံလည်းရည်ပူစောရဲအိဇက်လည်းရည်ပူစောရဲယာကုပ်လည်းရည်ပလည်ဒီရည်ပလင်တီတဲ့ရည်ပူစောရင်တမဲမဲပသူမှရှောလမုန်မင်းတော့မမြောင်းရှောလမုန်မင်းကတတတာငေတာဖခင်နဲ့ပတ်သက်လိုက်လောဘကြီးတယ်ရှောလမေဒီယားတတတာငေတာဖခင်နဲ့ပတ်သက်လိုက်ជីជីမလို့ပဲဆာနာရှိတယ်ဖခင်နဲ့ပတ်သက်လိုက်ជីជីလုံးမအကောင်းဆုံးငါငါလောက်မရမယ့်အရာဖြစ်တယ်ခက်ခဲတဲ့ရအောင်ငါလုံးမ Lo e cureya tu mialau ba se. Haallelujah. Ese haria pingalo lou ba se. Haallelujah. Me ese yo lo momilla allo lu bjo pite. Da cha tai le no. Se jo ta be. Se acha you like me. Hold it. Amen. Amen te che tu ba amen. မေဆွေကြိဗောင်ရစ်ကောင်တထောင်ပူစော်ပွင့် ਨੇ ကျိုးတင်ပြင်ဆင်သွားတာเนาะဂိဗောင်မျိုးကိုသွားတာအပြိုသွားတာမဟုတ်ဘူးရစ်ကောင်တထောင်ကိုတည်ပြီးမှဖခါကိုရစ်ပူစော်မယ်ဆိုပြီးတထောင်ရစ်ကောင်တထောင်ပေးပြီးမှပေးဖို့ရတဲ့သူက PCB သွားတာကျမတို့ကဘယ်နှယောက်များဖခါနဲ့ပတ်သက်ပြီးပြင်ဆင်ပြီးအသက်ရှင်နေလားဖခါနဲ့ပတ်သက်ပြီးကျမတို့သတ်တာမြဲတိုင်း ready ရှိနေရလားဖခါနဲ့ပတ်သက်လာအများဆုံးအကောင်းဆုံးလောက်ဖို့ဆန္ဒရှိရလား hallelujah အမေဆန <mile inside. S 2> ာရှိပို့လို့တယ်။ပါတယ်ခင်ဗျာ။ဒီမှာအန်တိုင်းကွန်ဖရင့်ကျမတို့မလေးရှားမှာလုပ်တဲ့အချိန်မှာကျမကမြေမာပြည်ပြန်ရမယ့်လားလဲဖြစ်နေတယ်။အဲ့လားမှာကျမကပြောတယ်ဟာကိုတော့နော်အန်တိုင်းကွန်ဖရင့်လည်းရှိနေတယ်။အလူငွေလည်းထည့်ခြင်းတယ်။မြေမာပြည်လည်းပြန်ကျမတုံးရမယ်ပစံ။အဲ့နဲ့ကျမဗာလောက်လဲဆိုတော့စဉ်းစားတော့ငါရင်ကင်း500လောက်ပဲထည့်မယ်။ကျန်တာတော့ငါမြေမာပြည်ပြန်ငါ300ပဲဗော။အဲ့နဲ့ဖယားတကယ်အိုက်ညားမှာဆီမဆရာအင်္ဂါညားမှာတရားဟောတယ်။ 对啊，我罗、so，我每时每刻嘛，离得这里，喏，的的个个里里啊，平常我们上班呢，平常我们上班，我们上那个学校上班，跑出去，多数他嘞不生，追钱来的，叫我不要来看嘛。怎么讲？平常一样多钱的，现在说来来，总管的对啊，好的，我的 Facebook，喏，怎么罗嘛，对啊，好的，怎么哎嘛，大哥姐姐我呢啦，平常怎么一样多钱的？平常给别人没买鞋啊，光替俺当光夫人做。 မလေးရှားမှာအခုပြန်ပြီးတော့တကားပြန်ဖွဲ့နေတဲ့အချိန်မှာလူတွေ့ anti government လို့ခေါ်တာထဲလို့ပြောတဲ့အခါမှာကျွန်မဆုံးဖြတ်ချက်ချတယ်မြန်မာပြည်ပြန်ကပြဿနာမတုံးတော့ဘူးငါအလူငယ်ပဲထဲတော့မယ်เนาะဆုံးဖြတ်ချက်ချပြီးကျွန်မထဲလိုက်တာကျွန်မ the last class အကုန်ထဲလိုက်တာ hallelujah အဲထဲလိုက်တာမြန်မာပြည်ပြန်တော့ကျွန်မလေပို့တော့ကောင်းကြည့်ရနိုင်သေးတယ် hallelujah ခရီးနောက်ဆိုရင်ခရီးပြောတဲ့အချိန်ကျွန်မချင်းချင်းလောက်တယ် 怎么啊？用几千的吗？怎么嘛？办么些用几千的？啊，必须的。怎么办么些？你们说用几千是不咯嘞？在公厅来嘞，乖。啊，那怎么没有变呢？怎么身体挺的？哦，那，那不是没收到手药话嘞？不是那边变？那边麻木？那就退来嘞。特别皮痒的，怎么搞？不是搞么些事情？怎么？你们没事情呢？哈利路亚。 ပရက leလမ အခောပမခစမလေစလတအလာသောြ်မြ်သောသောြ်ပြ်ပတခကကြိပေတ်။ပ်သစာမရကစ်ပရကောထင်ပြထလရာကပကလလလာမြ်အြလရအကကပေတ်။ အဲ့နဒုတိယလားလည်းပြန်ရောက်ရောဖျားဒ ିକ ကကျမပြောတယ်အရင်ကောင်းကြည့်อยู่တယ်နောက်ဒုတိယလားပြန်ရောက်ပြန်ရောကျမတို့ရဲ့တော့ခေါင်းဆောင်ရဲ့ကျမတို့ခေါင်းဆောင်ရဲ့ပေါ့နော်ဒီ special day ဖြစ်တဲ့ဆိုတော့ကျမတို့ဖျားဒ ିକ ကပြောတယ်မင်းပြိခေလားလဲယုံကြည်ချက်နဲ့အသက်ရှင်တာမလားဒီတလားလည်းအသက်ရှင်အဲ့နကျမလည်းပြန်လို့တယ် okay ဖျားဒ ିକ ကတော့ကျမတို့ပေးခိုင်းတယ်ဆိုလည်းနောက်တလားစာကောင်းပြန်သေးတကယ်တော့ကျမအင်္ဂလိပ်ကားတွေပေးရမယ်ရေဖုန်းမီဖုန်း wifi 4တွေစောက်ဖုန်းတွေရှိတယ် ตําแหน่งดุติยาละเฉมมาเปียวโอเคพยาธิเกณฑ์เฉมเอาไปคายเลยสรุปไปเลยกัวกกုံแท้นาวดุติยาละกုံเปลี่ยนแทบไลดพยาธิเกณฑ์แกก็เปลี่ยนไอ้ดุติยาละเฉมมาเทินน่ะเฉมมาตดงัดแมเทินน่ะอมเลเวลุ้นๆต้งนี่ดาต้งนี่ดาเฉมมาเมียเปียวนิปะสันตดต้งดาเวเฉมมาละเปียวอมีวุงวยมาไม่ตู่ดาเอเฮลลูยาเฉมมางัดเทไลดกုံซวามเทินน่ะพยาธิเกณฑ์ปุปุปี้ดาดา 活下来为了，地下来为了，为了了别死掉，命了了活掉，别没地掉，别没得别活，真是够了！阿门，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 阿门 အဲ့ဒီရှင်းလို့လုပ်ရအောင်เนาะဖရားလူလာတဲ့ခါမှာကျမတို့ oner လုပ်ရအောင်လို့ပြောတဲ့ခါမှာပစ္စည်းတွေပေးမဲ့အရာလက်ဆောင်ဒီလိုဆရာနဲ့ကြီးတဲ့ခါမှာကျမတာမပုံမှန်ဆိုကျမကကျမနိုင်တဲ့အမောင့်ကိုကျမကြည့်မှာကျမတရားပေးမလားနေရာပေးမလားကျမကြည့်မှာတမေကျမရဲ့တတားချင်းမှာဖရားကပြောပြီအများဆုံးပေးရမယ်အများဆုံးယူရမယ်အဲ့ဒါနဲ့ကျမစရင်ကြည့်လိုက်ကျမအမောင့်အများဆုံးကျမယူပလိုက်တယ်အခုတော့ကျမပေးအမောင့်အများဆုံးပဲပေးတယ်နည်းနည်းတွေမပေးဘူးနည်းနည်းချလူပေးပါစေ นเนี่ยเดี๋ยวจะมาเล่นมาซอยตะช้าหลูฮะเนี่ยปิงาหลูฮาเลลูยาไอ้ตะเตียละมาจมตะลากะซะรออกงจมไปไล่เดี๋ยวอะมยาสองอหม่าจมแท้ด่าจมบอกแล้วดิตะเตีม่ม่ว่าจมเว้ยไปหย่องจมอเส้นเนะไม่หย่องจมใบเตยม่ินะฮาเลลูยาอาเมจมกูจมแชลเลนจ์ตบเเงใบเตยชี้เเอกาวซองอามยาสองเปิมเเ Latar lalu beli lagi. Jisuru apa cuma accu ini masih um. Beli lagi. Payah begini tawpan. Nain yang kah ini tawpan. Ha, kau ini tunggalmu. Jisuru dia beli yang mana lagi? Kini dia yang mana lagi? Australia yang mana lagi? Ho, memang beli yang mana lagi? Memang beli ni. Jisuru cuma aku pukul jalan left gate. Ah, jisuru pukul yang lu pasang kawangji berapa sih? Tapi memang pukul ni berapa sih? Hallelujah. Ami. Pukullah jalan. ကျမကဘသူစီမားလဲကျမတက္ကျမလဲမတောင်းဘသူမလဲကျမပတ်ဆက်မရှိနေကျမပြုံးကြရင်တို့ချင်းထဲမှာနေတာဖျားကြတယ်လောလောတာအားနဲ့စထုတ်ထလာလဲပြန်ရောက်လာရောဆောရရတော့ကျမတို့ရန်ကုန်မှာဖျားချောင်းကိုးကွယ်တယ်မဖျားခင်ကျမကိုစကားပြောတယ်ဘိမှန်တော်တို့ဖျားခင်ပါဝင်ဖို့ပြောတယ်ဘိမှန်တော်တို့ဘိမှန်တော်ပါဝင်ဖို့ပြောတဲ့အခါမှာကျမထဲမှာကျမအရန်ပါဝင်နေတယ်ဒီတခါတော့အရင်အမောက်တက်ပုံပြသွားပြီလေနော် ကျမကဒီအသက်25နှစ်လောက်ကြ래ကျမက business စလုပ်တဲ့ခါမှာအသေးပေါ့နော်ကျမအမျိုးတွေလုပ်တဲ့ခါမှာကျွန်မဆက်နေနေစီစုထားတာရှိတယ်စုထားမှကျမမြေကွက်ဝယ်ထားတာရှိတယ်နော်အများကြီးတော့မဟုတ်ဘူးနှစ်ကွက်ပါပဲနော်အဲ့လိုဆိုတော့အဲ့တုန်းကကျမဝယ်ထားတာ3180ကျော်တယ်အဲ့လောက်ဝယ်ထားတာကျမနည်းနည်းစီစုထား။အဲ့အခုပြန်ရောင်းမယ်ဆိုရင်တော့3380 400နီးပါရှိတယ်အခုပြန်ရောင်းမယ်ဆိုရင်အခုရောင်းအခုဈေးရှိတယ်ဒါပေမဲ့ဖ я ရတဲ့ခါကျမပြောအရင် နေခ ੁਰ ခပေးရနေသေးတယ်လာတိုင်းပေးတာနေသေးတယ်အခုထပ်ပေးလို့ပြောတာထပ်ပေးအာနေကျွန်တော်လည်းစဉ်းစားအင်းငါပြင်ကောင်းလာမှာငါဇာတိရပြောတာထင်တယ်ဒါငါနိဗောင်မြတ်စွာစုထားတာဟုတ်တယ်လေကျွန်မစဉ်းစားငါ့မှာယောက်ျားလေးရှိတာမဟုတ်ငါ့ကိုကျွေးဖို့အာဟလာငါ့ရှာပေးဖို့ထောက်ပံ့တဲ့လူလေးရှိအောင်မဟုတ် ဟုတ်တယ်စာတိရတွေးလာတာလေဟုတ်တယ်ဟာငါတော့ထောက်ပတ်မင်းငါမိသားစုလေငါနာမှာရှိတာမဟုတ်တယောက်တယောက်နေလေ3ဘုကိုမအောင်နမှာလေကိုနာမှာရှိတာတယောက်မှမရှိဘူး3တယောက်လည်းမရှိဘူးအာအဲဂျေဆူတင်အာပေးပေးလားပပိတော့ချမတွေးတဲ့အရာတွေရှိတယ် ကျမမိသားစုလက်ရှိတာမဟုတ်မောင်နှမညကမော်မရကုန်းအမရှိတာမဟုတ်ကိုမိသားစုကိုလက်သုံးရောင်းလက်ကျမဘဒူးမဟိုမောင်နှမရင်းချာလေးတယောက်မရှိတာမဟုတ်စားတီရနေပါပေးတဲ့မပေးတဲ့ဟုတ်လားဒါကျမတိပောင်မျိုးဆိုတာစူဆောင်းတာအများဆုံးပဲဟုတ်လားအမှုတော်ဆောင်တာကိုကျမဆယ်နှစ်ရှိတာကျမရအများဆုံးပဲအဲ့ဒါကျမဖျားရကြတယ်လို့ပြောတဲ့ချိန်မှာကျမပြောဟာကျမတော်တော် challenge ဖြစ်တယ်ဒါပေမဲ့ကျမပြောတယ် ဖျားခင်ကျမကိုတကယ်ပြောတာလားအဲ့တော့နိုင်တော့ကျမတို့ zoom တတ်တယ်ကျမတို့ဆ iar ဇောအတိ mentoring course ရှိတယ်အဲ့မှာတတ်တော့ဖျားခင်ကဆ iar အပြည့်လေးတစ်ခါပြန်ပြောတယ်ပေးဆ iar ရှေ့အမြဲတမ်းပေးကောင်းကြည့်ယူဆ iar ရှေ့အမြဲတမ်းယူမြဲမြဲစိုင်းမှာမြဲမြဲရိုက်ရမှာလေတကယ်နောက်ကျစိတ်တော့နောက်ကျရိုက်ရမှာဗော ဖျားပြောဗျာဗျာလုံးဟာဆရာလက်ကျမဒဲ့ပြောနေတာတကယ်တော့ကျမတွေ့နေတာဖျားเจ้าနေရတော့ဖျားတန်ချပြီးဗိမ့်မတော်မှုပါဝင်ဖို့ဖျားတကင်ရဲ့အိမ်ကိုအရင်တိဆောက်ဖို့ဖျားပြောနေပြီဒါမှမကျမဇာတိလားနော်အဲကျမဇာတိလားသုံးမိုးရင်ဟိုဖျားပဲပြောနေရလားအဲ့ဒီမနမဆရာအဲ့လိုပြန်ပြောတော့ကျမလည်းโอเคကျမဆုံးဖြတ်ချက်ချတာငါဖျားတော့ပါဝင်မယ် အပ္ပာတာဘိမေဒါတော့ငါအခုဒါပေးတာခက်ခဲတယ်လို့ထင်မိမယ်တည့်ရကြငါတိန်းထောင်ချီငါတန်းချီငါပြန်ထပ်ပေးနိုင်ဦးမလားဟာလေလုယာဒါချမရဲ့နော့စတ်ဖြစ်တယ်ဆရာမဆရာကျွန်မအဲ့ဟိန္ဒရာတော်တော့ငါလည်းလိုပဲဟိန္ဒရာတော်တော့ကျွန်မတိောက်နေမှလူတွေကျွန်မတိတာမဟုတ်ပါဘူးဟိန္ဒရာရောက်တော့လေကောင်းချီရတယ်၃၄တိန်းလူတွေပတ်စံပုတ်ပေးကြတယ်ဂျေဇုတော်ပဲရောက်တဲ့နေ့မှာရောက်တဲ့အချိန်မှာအမြင်နဲ့ပတ်စံဝင်တယ် သူများနိုင်ငံရောက်တယ်သူများဆီအောင်ပတ်စံဝင်တာကိုမဆိုင်တောက်တိုင်းရိတ်ရတာ hallelujah အဲ့နဲ့ကျွန်မလဲဆ iam ဆာတော်နော်ဒါမျိုးစိချဲတယ်ဟိုရောက်လဲကျွန်မဒကုံချဲတာအဲ့နဲ့ဆ iam ဆာတော်ကုံချဲဆ iam ဆာတော်ပြင်းနေဆေချီစုံရင်ဆ iam ဖရားယာချီပြိမယ်ယာချီစုံရင်ထောင်ချီဖရားပြိမယ်ဖရားအလိုမျိုးပြောတယ်ကဲဟုတ်ပြီကွာဆေချီအရတော့ခုကျွန်မအမြဲစွန့်နေတာယာချီစွန့်မှုပဲလုပ်တော့တယ်ဟုတ်တယ်အဲ့ဒါကျွန်တော်စုံပြချက်ဟုတ်ကေဖရားက ကျမပိမအားနေကျမဖရားကျမဗိမှန်တော်တပောင်းမြေဆိုကျမဆုံးပြချက်ချာကျမပာဝင်တယ်ကျမပြောတယ် cash ပာဝင်ရမလား land ပာဝင်ရမလားအာ hallelujah အမေကျမဆုံးပြချက်ချာပြီကျမမပါလို့လဲဆိုကျမပာဝင်လိုက်တယ်ယုံကြည်ရှိကျမပာဝင်လိုက်တယ်အဲပာဝင်ပြီးရနောက်ပိုင်းမှာကျမပြောပြချင်တယ်ဖရားကြီးကကျမကိုကောင်းကြီးပေးတော့မတူတော့ငွေကြီးကြီးကောင်းကြီးအပူမြင့်လာတယ် hallelujah ပိုပြီးပါကောင်းချီးပုံများလာပြီမကြခင်မှာထောင်ကန်းတော်တော့မှာ हालेलुया आमेन မကြခင်မှာအခုကျမရာချီဆိုင်ထားပြီဆိုထောင်ချီဖျားပေးတော့မှာကျမဖျားခြင်းပြောတယ်ကိုတော်340လောက်ကျဲခါနော်တင်းထောင်တော့အနည်းဆုံးပြန်ရရမှာ हालेलुया ကျမပြောတယ်တရားကျမရဆပဲရှိသေးတယ်ဒါကျမပိကန်ကျဆပဲရှိသေးတယ်ဒီထက်ငါပြောဦးမယ်ဒီထက်ငါတော်ဦးမယ် हालेलुया Hallelujah အားလုံးမိတ်ဆွေဒီမှာရှိနေကြခေါမမတွေပြောပါစေတင်ဘဝမှာဖះရနဲ့ပတ်တပအကြီးမားဆုံးအများဆုံးဖះရနဲ့ပတ်တရလောက်ဆောင်ပြီးပြီလားမလောက်ဆောင်မှုချက်လန့်ခေါ်ပြစေဖះရနဲ့ပတ်တလာရင်အများဆုံးအကြီးဆုံးအကောင်းဆုံးဖះရောက်ပါဝင်ပါချမတို့ဖះရောက်ပါအောင်လက်တုံဟုတ်လားမိတ်ဆွေဖះရနဲ့ပေါဖះစီမှာပေါဝင်အများဆုံးပေါဝင်ပါ အဖေတို့ short on mean you ပြရကညံပညာပေးတာဆိုဖះရနဲ့ပတ်တလိုင်းအကြီးဆုံးလုံးမယ်အများဆုံးလုံးမယ်အကောင်းဆုံးလုံးမယ်ခက်ခဲတဲ့ရာကိုတူလုံးမယ်ပို့တဲ့ဟာသူများလုံးပါစေအဲ့လိုစိတ်နှလုံးရှိလိုဖြစ်တယ်ရစ်ပူဇော်ဖို့လိုတယ် hallelujah amen ဒီမှာရှိနေကိုမလာပြပါစေဖះရနဲ့ပတ်တလိုင်းဒီတခါမှမလုပ်ဘူးတဲ့ကလှုပ်ပါအခုကရှစ်လားပိုင်းရောက်နေပြီ don't waste your time อาเชีงงายินี้ตพิตวนี่ละต้ชัวพิวม่ตมันเนี่ยสุรานอมาลยงลมีตัมันเราอาเชียพิวนังงามเนี่ยเราอยู่ชั่วชีได้จ้งามเนี่ยเราเงาเงงารลกค์เราไม่สวยตมันเนี่ยมาชัวขาลิซของนุยานีละต้มเนี่ยปเขาสวยตบูเจีบีเอาละตั้มันเนี่ยตัวยินนื้อเตโลยานตั้งมันเนี่ยตัวตัวไตโลยานะอาเชงเนี่ยมาพิวมาเนี่ย

ပညာရှိရလောဘုရားပြောရင်ချစ်ချင်းလိုက်လို့တာပညာရှိရလောဘုရားပြောရင် right or wrong အမြဲတမ်းရွေးချယ်တတ်တာပညာရှိရလော don't think ခနဲ့သူတွေဖြစ်တယ်ပညာရှိရလုကအမအမှန်ပြောရင်လက်ခံပြီးမှလိုက်လုပ်တဲ့သူဖြစ်တယ် hallelujah 하메얘네샬롬위치야အကောင်းဆုံးရကြီးဆုံးရကိုဘဒူးမအဲ့ဒီအမောင့်ရပူဇော်ခဲ့တာမရှိဘူး तू को बडू ब्यो ပြလဲတော့မတိဘူး။ तू ဟာကျေးဝါရစ်ပလေမှာရစ်ကောင်အောင်ထထအောင်တူပူစော်ခဲ့တာ။ဘေပယီမမလို့ခဲ့တဲ့အရာကိုတူဆာလုပ်ခဲ့တာ။မိဆွေတင့်ဝင်လည်းဖခင်ပိုင်အိုနီးယားဖြစ်စေခြင်း။ဖခင်ကတင့်ဝင်အီဝတာဖြစ်စေခြင်း။ဆော်ဒီ20၊ပန်ဒီတူ၊အဆာပယူတူဟာလေလုယာ။ဖခင်ကအဲ့လိုလူဖြစ်စေခြင်း။ဟာလေလုယာအာမင်ဒီနေ့ 믹스왜태다태마레ยีนี่ตึบบัวมาติอยันตําโบทายาติอัจฉะสงติอกางสงอย่างโกยิบปูโซโบเอาปาฮาเลลูยาอาเมยีนี่จิมาเลจิมาอยันตะเกรดจิมานิปองมยาสอสุซางทาภีจิมาอยันโกโหเฉ็ดเตะยาผิดเตะเนาะตําโบทาได้ยาดําเมพยาปีสอจิมากองเปไลด่าจิมาถ้าจิมาติดิดีกาละบาใบนอกสอดีแทตองปูเปงอุม่าดีเฉ็ดตองปูเปไหนอุม่า ยาจอมัสโซเนาะทองจอพระธิเกบรอมอมาหลาเอาจอทองชีกนันตွားချင်းยาจอတင်စွန့်ရဲပို့လိုတယ်ဖះနဲ့ပတ်တက်ပြီးတင်စွန့်ရဲပို့လိုရတယ်ฮาเลลูยาจမလအတိုင်းမှာจမกองကြီးอยู่တယ်ယင်းนี่ไอ้ดิอาเนี่ยจမกองကြီးอยู่တယ်အခုจမเลေးละရှိပြီးจမလုံးวะพระကြီးဆီမှာအကြီးမဆော့အမောင့်နေจမပေးပေးနေတာတင့်ဘွားကိုလည်းพระธิเกအဲ့အဆင့်ตွားစီချင်းတယ်จမပြောရင်ลคกจမအတွက်မဟုတ်ลคกจမအတွက်ทวินสายีตောက်ပဲဖြစ်ရမယ် ကောင်းချီးချင်းရတဲ့အသရှင်လား hallelujah amen အမေမိတ်ဆွေတင့်လုံးလည်းအဲ့လိုဖရားခင်သွားစီချင်းလား wow hallelujah amen ကဲ slide နိုင်သေးလားဟာကဲကဲကဲနောက်သစ်ကိုသွားရအောင်အမေကျွန်တော်စက်ဖတ်ရအောင်ကျန်းစာကိုကျွန်တော်ထပ်ဖတ်ရအောင်အငဲခုံကနေကျွန်တော်တို့စက်တတိထိကျွန်တော်တို့ဖတ်ရအောင်တို့ကဖတ်ရအောင်တစ်နစ်တုံး ထရကင်းဒီရှောလမာတင်ရှားလေငါပေးရမည့်စုကိုတောင်းတော့ဟုမိန်တော်မူရှင်ရှောလမုံကလည်းကိုတော်ဒီအစ်နှောပါဒါဝိတ်များစွာတော့ကြီးစုကိုပြူတော်မူပြီးအဘရ၌လည်းအစ်နှောကိုနန်းထိုင်စေတော်မူပြီး ယခုမှာတော့ဆော်ဖက်ရှင်ပျားကိမြေမုံများတကယ်တော့ရေအတွအဖြစ်များပြတော့လူတို့ရှင်ပညာရနိုင်အထုတို့ကိုချီးမြောက်တော်မူတော့ကြောင့်အဘဒဝိ၌သားတော်ဂရိတော်ကိုတည်စေတော် အခြေ라우ဒီဤလူတို့ရှိမှထွက်ဝင်နိုင်မယ့်အကြောင်းဉာဏ်ပညာကိုပေးသနားတော်မူပါဤများလောက်များစွာတော့ကိုတော်ဤလူတို့ကိုအဘေသူဒီကို့လိုအလျောက်တရားစီရင်နိုင်ပါမင်းဤဟုတောင်းလျှောက်၏ဘုရားရှင်ကလည်းတင်ဒီထို့ထို့အောင်မေးစီစဉ်ဥစ္စာဉာဏ်ကို ညသူတို့အတက်ကိုလည်းမတောင်းတာရှိရောအတက်ကိုလည်းမတောင်းငါခန့်ထား၍တက်ဆိုးရတော့ငါဤလူမျိုးကိုတရားစီရင်နိုင်ခြင်းကတက်ဆွမ်းနိုင်တော့ညံပညာကိုသာကို့ဖို့တောင်းတော့ချောင်ညံပညာကိုငါပေးဤထိုးမြတပါတင်ရှိသည်ဖြစ်ဘူးတော့ရှင်ဘရင်နဲ့တင်းတော့တယ်ဖြစ်လက်တန်တော့ရှင်ဘရင်ရောက်ကြတယ်မရှိနိုင်တဲ့အကြောင်းစီးစိန်ဥစ္စာဂေါတေကိုလည်းငါပေးမိဟုမိန်တော်မူဤဟာလေလုယာအမင်း ဒီညမှာအဲ့ဒီညအတွင်းချိမဘေဘီညအတွင်းချိမဖရာပြောတယ်ဖရာတကယ်ပြောတယ်ရှလမောဟုတ်တယ်မင်းငါဆီနဲ့ပါလို့ရှင်လဲဖရာလေးသူ့ပေးသူအယံပြန်ပေးရှင်လာတော့တပောက်ပေါ့လာမတီးဘူးဖရာရဲ့စိတ်နှလုံးကိုကျွန်တော်မြင်ရတယ်တိဖရာကိုပေးလိုက်ဖရာတိအယံပြန်ပေးရှင်လာဖရာမနေနိုင်မထိုင်နိုင်ညအတွင်းချိလာတာရှလမောလာရှလမောမိချိုအင်းနေမှာရစ်ပူစော်ဖြစ်အယံပြင်ပန်းလဲလေ

อเป้ทิ้งน่ะกะเล๊ยมะล่ะอะเมทิ้งน่ะกะเล๊ยมะล่ะอ๋อไม่ป่าวอ๋อมาก่มมีกะเล๊ยทิ้งอะเมก็ปู่ทิ้งน่ะพี่อ่ะปู่ทิ้งล่ะเจ๊ๆพี่เอ๊ะแม่งกะเล๊ยนี่ปัญญาရှိบ่โหลเร่ဟုတ်ล่ะกะเล๊ยมีกะเล๊ยเนี่ยตัวๆมะอะเมเนี่ยหล่อนหมุหมุมะได้เบแกล๊ยไม่สู้จี้ไล่เข้าใจมะอาจารย์บอกพี่เร็วတော့ไม่ทิ้งหรอกไม่ပြောบ่าผู้ตรุก็เลยชูซาทิ้งมาเรอ้าได้เฉยบ่หึหึหรอ အဲ့ဒီမှာပါတွေ့ရတယ်ဆိုရင်အဲ့မှာတတိယအချက်ကဘာလို့ရှင်နေရလို့ပြောရခါမှာရှုံးမင်းချင်းချင်းဖြေတယ်ကိုရောတဲ့ကျွန်တော်အတလဲငဲ့သေးတယ်တဲ့ကျွန်တော်အဖေကိုဂျိဆုပြုတ်ပြီးကျွန်တော်ကိုမျက် mặt ပြေးတဲ့အတွကြောင့်မလို့တဲ့ကျွန်တော်အယမ်းခြေဆုနေတယ်ဒါကြောင့်မလို့တဲ့ ဒီလူတွေတိုင်းမှာရှိရလူတွေကျွန်တော်တစ်ကြီးတဲ့လူတွေကျွန်တော်တစ်တော့စီးနီယာကြားတဲ့လူတွေကျွန်တော်တစ်တော့ပညာရှိတဲ့လူတွေကျွန်တော်ရဲ့ငယ်ကျွန်းတဲ့ကျွန်တော်ရဲ့လောက်ပေါ်ဆောင်ဘတ်တွေကိုလွမ်းမောနိုင်ဖို့သူတို့ကိုဦးဆောင်နိုင်ဖို့ကျွန်တော်ကိုလေသူတို့နဲ့ထွက်ဝင်နိုင်ဖို့တဲ့ပညာကိုပေးပါတဲ့ hallelujah amen ကျွန်တော်ကသိကြတဲ့အရာကိုဒုတောင်းတယ်နမဲတော့အချက်ကကျွန်မဘာပြောပြပတ်ချင်းလူမှန်ကန်စွာတောင်းတဖို့လူတွေ နမ္ဘာတကကိုကိုယ်မှုမှန်ကန်ဖို့လိုတယ်ကိုကိုယ်တဲ့နေရာမှန်ဖို့လိုတယ်အဖို့ခပေးပြီးကိုကိုယ်ဖို့လိုအပ်တယ်ကိုကိုယ်ကကောင်းကင်မှာပွင့်တဲ့အရက်ကိုရှာတက်ဖို့လိုအပ်တယ်ဖရားတစ်ခင်ဘယ်နေရာလုံးလုံးလဲသိဖို့လိုတယ်နမနေ့ချက်ကပါလဲယနေ့ကျမတို့ကိုကိုယ်မယ်ဆိုရင်မိတ်ဆွေဖရားစီတွားလက်ချီမတွားရအောင်ယနေ့သင်္ဓမရစ်ကောင်ယူသွားဖို့လိုတယ်ရစ်ပူဇော်ဖို့တဆုံးသူကိုပါတော်ဖို့လိုတယ်ဟာလေလုယာ നേരാ များတော့တက်ယုံကြည်ခြင်းနဲ့တင်တော်ဖို့လိုတယ်ပါရောဘိုလိုရဖျားကိုပေးအကောင်းဆုံးပေးဖို့လိုအပ်တယ်နောက်ဘက်သုံးကားပါလဲတောင်းတာမှန်ကန်ဖို့လိုတယ်မိ쇠ဒီကနေ့တင်ဖျားစီပါးတွေတောင်းနေလဲပြန်စင်စားကြည့်အောင်ဒီမှာတော့တောင်းတာပဲရတာနော်လူရလေကိုတည့်ရပါဖြစ်ချင်းလဲကိုဒီနေ့ပါလုံးနေလဲအရင်ရဲ့ကြီးတယ်တည့်ရတင်ပါဖြစ်ချင်းလဲဒီနေ့တင်ပါဆုတောင်းနေလဲအရင်ကြီးတယ်ဒါကြောင့်မိ쇠 小龙没加表，比你家伙背吧。前三天嘛，那树倒得得，说掉树叶，哑巴，哎呀，本来哑哑巴了，你看，那掉树叶，哑巴哑巴。这个树倒得得，讲皮亚克都得米个接工资的。前三天嘛，都来树倒得得，讲皮亚克都高几米了。你今天没说，你妈说天都天哪表，没说天来倒哪，没敢暴露嘞。天看啥车倒，天倒下来没，有几千的倒下来嘛。 ကစားချက်ကအပန်းတောအမြင်နဲ့ရှိရလေဟုတ်တယ်မလားဒီနေ့အဲကွန့်ရဲ့အေးတလို့ပဲဘိုက်စားလာပြီဆရာမမပြီးသေးလားမတိဘူးဟုတ်လားကျော်ခန်းစားချက်မရှိဘူးလားရှိတယ်ဖះတဲ့ခန်းစားချက်နဲ့ဖះစီတောင်းစီရှင်တာမဟုတ်ယုံကြည်ခြင်းနဲ့တောင်းစီရှင်တာအနာကနဆိုင်တဲ့ရောက်တောင်းစီရှင်တာဟာလေလုယာရှလုံးမင်းကြီးတောင်းတဲ့ပညာဟာလူတွေကခေါ်ယူလို့မရအောင်လူရဲလို့မရတဲ့အရာကိုတောင်းတာ ပေးစွေတင်လဲအဲ့လိုတောင်းတဖို့လို့တယ်ချမတို့တောင်းလိုက်ရင်တော့အိမ်ပေးပါကားပေးပါတိုက်ပေးပါဟဲ့အဲ့ဒါတည်းကမီးလောင်ရင်ပြပေါံသွားနိုင်တယ်ခိုးခံရရင်ပြီးသွားပြီဟုတ်လားချမတို့လေပညာရှင်စွာတောင်းတဖို့လိုအပ်တယ်ဟာလေလုယဟာလေလုယရှာခရာပါစေဒီအာမင်ဒီလိုချမတို့တတ်တာထက်မှလည်းအမှန်ကဆိုတောင်းတဖို့လိုအပ်တယ်ရှောလမုန်ကြီးကပြောတယ်ကိုရောကျွန်တော်ကိုပညာပေးပါတဲ့ဖခင်ကြီးစီသူပညာတောင်းတယ် อาจารย์พญาธิเกณฑ์ก็เลยตู่ปัญญามาไปล่ะไปเด้ไปเด้พญาธิเกณฑ์เค้าบอกว่าเนมิงอ่ะแหละเยมดูรีอ่ะตัดแล้วไม่ต้านอัจฉชวยเงองค์ษาแล้วไม่ต้านเนี่ยมึงอ่ะปัญญาโหต้านแล้วถ้าเจ้างาไม่ปัญญาไปเหมือนแห่พญาธิเกณฑ์ตู่โหปัญญาไปเด้ไอ้ค่ํามาบะโลมปัญญาเลยตปาวะหลุนปัญญาไปราผิดแหละจิมะคณะเค้าบอกพี่พญาธิเกณฑ์โชโลมโหกางชี้ไปได้ปัญญากะบาเลยซุปเปอร์เนเชอรัลวิสเดมผิดแหละมาติวิสเดมผิดแหละ and you sure wisdom ဖြစ်တယ်တိလေဒီရကိုတောင်းဖို့လိုတယ် hallelujah amen ကျမတို့လာမယ့်၅ရက်7ရက်မှာပညာရှိစွာဆက်ရှင်ဖို့ရ앤ွယ်ဖျားရည်နဲ့ပညာလိုတယ်တင့်လုံးငယ်အတွက်ပညာလိုတယ်တင့်စည်းပွားအတွက်ပညာလိုတယ်တင့်နာကအတွက်ပညာလိုတယ်အဲ့ဒီပညာကိုတောင်းပါဖန်တီနဲ့ပညာကိုတောင်းပါတဆွမ်းနဲ့ပညာကိုတောင်းပါမိတ်ဆွေတတိပောင်းတတ်ဖို့ပညာတောင်းပါ Hallelujah Amen ဒီနောက်ဆုံးကာလမှာကျတော်ပညာမရှိရင်ကျမတို့အလုတ္တမပဲပိုဆိုးသွားမှာပိုခက်ခဲဖို့ပဲရှိတယ်။ဒါကြောင့်ပြေမတို့ပညာတောင်းဖို့လိုအပ်တယ်။မိတ်ဆွေဒီကနေ့ကျမတို့ပညာတောင်းရမယ်။ဖခင်ကရှလုံမင်းကြီးကိုပညာတော်ပေးရမလို့လက်ဆောင်၃ခုထပ်ပေးတယ်။ဘယ်ရောက်တိချင်းလဲ။အာတိချင်းမလို့ရအောင်ကြည့်တယ် Hallelujah ။အာမျက်လုံးတွေပြူးပြီးကျမတို့ကြီးနေကျေးဇူးတင်တယ် Hallelujah Amen ။ နော်မိတ်ဆွေဖုယားတိခင်ကရှွလုံမင်းကြီးကိုတူပညာတောင်းတာပဲပညာသာပေးအောင်တာမှာခဖုယားတိကသူအပိုလ်ပေးတယ်ပြောချင်အောင်အပိုလ်စုအပိုလ်စုပညာလို့ရှင်လာအာမိတ်ဆွေတင်ဖုယားနဲ့ပတ်သက်လိုက်ဖုယားနဲ့ကိုကိုွယ်မှုမှန်တယ်ဖုယားကိုတင်တဲ့ထရထဲမှာတင်အကြီးစော့မြဲရဖုယားကိုအော်နာလုံးတတ်တယ်ဆိုရင်မိတ်ဆွေဖုယားလည်းတင်အောင်အပိုလ်စုပေးလိုက်မယ်ဖုယားတိခင်စီမှာဘောနပ်စ်ရှိတယ် ပြားစီမချမ်းပရိုမိုးရှင်းရှိတယ်။ဟာလေလုယာ။ဖျားရခင်တေယောပိလိုက်ဟူပလဲရှင်းရှိတယ်။ဟူဖေးဗာရှိတယ်။အားချောမတီလိုက်ချမ်းဘာပြောလဲ။အဲအင်္ဂလိပ်စာပြန်သတိရှိနေလမ်းပါ။အဲဖျားရခင်တေယောပိလိုက်ချိမရကောင်းချီးရှိတယ်။ဟာလေလုယာ။ချမ်းပရိုမိုးရှင်းဖျားရခင်ပေးလိုက်မယ်။တင်ရတစ်တင်ကလေကားတက်စရာမလိုဘူးဓာတ်လေကားဆီသွားတဲ့ပုံစံမျိုး။ တရားကားစီဆ iam လို့လေရင်စီးတဲ့ပုံစံမျိုးဂျင်းပရိုမိုးရှင်းဖျားစီပါရှိတယ်အာကျွန်မနောက်တစ်ပတ်ဆိုပြန်တော့မှာအာလေရင်ပြန်လာ flying လောက်လာအောင်မယ် hallelujah အာ bye bye ဗောနောကြွပြပြပြစေဖျားစီရတယ်ဖျားစီရတယ်အဲ့ဒါရနိုင်တယ်ဘုရားသခင်ကပထမဦးဆုံးရှလုံးမင်းကြီးကို wisdom တပဝါလို့ပညာ mighty wisdom baby တောင်ကဘုရားသခင်ထပ်ပေးတဲ့ tree p ရှိတယ် ပတ္မဖီးရပါလို့ prosperity ပြောချင် prosperity မွေချီမကျွေဝချင်းကိုဖရားခင်ပေးတဲ့ကျစားလီအနောက်ပိုင်းမှာကြီးကြီးလိုက်တော့ဖယားတစ်ခင်ကရှောလမင်းကြီးဘလောက်ကောင်ချီပေးလဲဆိုရှောလမင်းကြီးကတုတ်တန်းစကားရှောလမင်းကြီးပညာစကားအာင ्ये ပြေချောင်းနော်ရေတီအကျောင်းရင်းနဲ့တဲ့အကျောင်းနော်သူရဲ့လက်ပြရတဲ့အကျောင်းပြောတာလေးကိုကျွေနေတဲ့တိုင်းပြည်တခြားနိုင်ငံလူအများကြီး တခြားတိုင်းပြရလူတွေရှောလမုန်ပြီးကျပင်ညာစကားကိုနားထောင်ချင်လို့တို့သူတို့တိုင်းမှာရှိတဲ့ရွှေတွေငွေတွေစိတ်တွေကိုပိတ်ထားတဲ့လေလာပြီးတာချမ်းသာမှာဖတ်ကြည့်တော့အနောက်မှာရှီပယုံလာပေးရလေ drink ရတဲ့ယာမဟုတ်ကျွန်တော်က drink ရတဲ့ယာစတအားများကြီးတင်နေတာပေးတာတင်ပေးတာတရရနေသေးတယ် drink ရပြမလိုလိုမယောဟုတ်ကဲ့ဟုတ်လားပမတ်လိုလိုမယော ဟုတ်တယ်ပုံမှန်မိတ်ကပ်တဘူးတောင်မှ100ကျော်တယ်ကွာဟောလာပုံမှန်နော်ပုံမှန်တုံးနေတာတောင်မှ100ကျော်တယ်တရားဘာမှမလုပ်လို့မရဘူးရှောင်းလုံးမိကြီးဘယ်လောက်ပညာရှိလဲဆိုရင်သူ့ရဲ့ပညာစကားကိုကြားချင်တခြားတိုင်းပြည်ကလူတွေကရွှေတွေငွေတွေကိုပိတ်တာနဲ့လာပြီးပေးတာသင်္ကာလာရောက်လာမယ်ဟာလေလုယာဟာလေလုယာတဲ့အချိန်ရောက်လာလိမ့်မယ် Hallelujah! ရှင်မွေးပိညာတ်ရောက်တယ်၊ခြရာရောလူရားတခြားတိုင်းပြလူရားအမလေးသရွတ်တိုင်းပြအကောင်းဆုံး။ရှင်ပိညာရှိမှမျက်နှာတော်လုံးရှင်လို့လေ။ရှင်ပိညာရှိမှမျက်နှာတော်လုံးရှင်လို့သရွတ်တိုင်းမှာထွက်တဲ့စိတ်တွေ၊ရွှေတွေ၊ကြောက်တံပတမြားအလုံးကိုပိတ်တာနဲ့တဲလာပြီးမှရှင်ပိညာရှင်လုံးမရှိပါလား။လာသာပိတ်ကြတာ။ဟာနောက်ဆုံးဆံမရညာရှိမှအမလေးပိတ်တာနဲ့လာတော့မယ်။စိတ်တွေ၊ရွှေတွေ၊ငွေတွေ၊ပတ္တမြားတွေ Hallelujah! Amen! Amen. ရှိမှာယောက်လာမယ်တင်းပညာကပိညာပေးလာပြီးဆိုရင်ကျနေရတဲ့ကောင်ယောက်လာမယ်တင်းပိညာစကားကိုလူတွေအားထောင်ချင်လို့လို့ကြားချင်လို့တင်းသီလာတဲ့ခါမှာစိတ်နေရွှေတွေအပားတွေဖုန်းတွေနောက်ဆုံးပေါ်ထော်ယောက်လာမယ်ဝေါဝေါဝေါဟာလေလုယမြင်သာမြင်သာတဲလာတော့ယလေတဲလာတော့ရိုရိုတဲလာမှုနော်သူရဲ့နောက်ဆုံးလန်ခရူဇာတွေနော်မာစီတီတွေနဲ့တဲလာတော့ အမ္ဘံကကားထဲမှာနောက်မှာပြရှမ်ပယက်ကားရယ်ချာချယ်နော်လောထရီပရော့စပရီတီကောင်းတဲရ ara အလုံးထဲလာပြီလားပေးတာရှောင်းမွေယောငါတို့တိုင်းပြတခြားတိုင်းပြပို့တယ်အားလုံးကမျက်လာတာလို့ရှင်းတာလေအခုချိန်မှာအားလုံးကရှမ်ပီနဲ့တိရမဖရန်စဖြစ်နေတာလေရှမ်ပီကတိုက်တော်တာကိုလူတိုင်းကသိချင်းတယ်ဟုတ်တယ်မလားကျွန်တော်လည်းအခုချိန်အောင်မြင်တဲ့လူနဲ့တကယ်ချင်းမဖြစ်ချင်းဘူးလား မြတ်တာမလို့ရှင်ကြောက်လားအာဒီကာလတင်ရောက်လာလိမ့်မယ်ဟာလေလုယအာမင်အာမင်ဟာလေလုယတင်တဲ့ဘိဆွေဖိရအောင်အမလစ်ဂုံယူလုံလုံးအိုက်ကာလာရောက်လာလိမ့်မယ်ဆရာဇော်ပြောသလိုပေါ့အာရှာအနွိုက်ဒင်းညကိုချင်းအောင်မှာမနာလို့ရတယ်အာညကိုချင်းအောင်လိษาရတဲ့ကာလဟာလေလုယအာမင်ရွှေတွေငွေတွေစိတ်နေသဲရပါပိတာပိတာရှင်ဘယင်ကိုတိုင်းပြီမဟုတ်နော်တိုင်းရသီးသီးရလာပိတာ

哈利路亚，哎里卡拉要你，哈利路亚，被打来，爹爹比打啦，哦，兵 <noise> 呀，喏，小木面啊，江彪波，立彪江彪波，苦呀江彪波，喏，小木面接兵呀，对不啦？新训位，哎呀，江里彪波，哪哪哪会追你家啦？哪米呀？哪样哪样训练我追你家啦？新兵是啦，哎里不是的啦。 patama us of prosperity the park can be there show show no me you ตัวแห่งปัญญาตั้วหลูริกาลาเหวจ่านะเม็ดผีติชินอะติชินอะนะเม็ดผีกับพระอาจารย์บาบี้เลยติชินอะ show no me you power เปียวจัง power i need a power hallelujah a queen อานาเบยดาจะกูเบยดาเปียวจังงามมา power ชี้ยะเม Hallelujah. ကျမတို့အခုဆိုကြီးလိုက်။မြေမာပြည်မာရကျမတို့မလေးရှားမှာလှုပ်လှုပ်ရင်လေ။အခွင့်အာဏာလိုချင်းလို့ငွေချင်းတွေကိုခါရဲတော့ကျော်ခွနင်းသက်ဘော့စ်ရဲ့ဘေးနားမှာအသစ်တန်နေဖြစ်ချင်းလို့ပါဝါလူတိုင်းလိုတယ်။တင့်တဲ့ပေမှာတင်ပါဝါရှိဖို့လိုတယ်။နားလေလားမတိဘူးနော်။တင့်လုပ်ငန်းမှာတင်ပါဝါလိုတယ်။ Hallelujah. တင်လုပ်ငန်းမှာတင်ပါဝါလိုတယ်။ တဲ့ဘုရားသခင်မတဲ့ပါဝါလိုရယ်။ညီတေးရဲ့နိုင်ငံမှာတဲ့ပါဝါလိုရယ်။တင်းတင်းတော့မတဲ့အခွင့်အာဏာရှိရလို့ဖြစ်ပေါ်လိုရယ်။အခွင့်အာဏာရှိတဲ့လူအခွင့်အ õ စားရှိရလို့ဖြစ်ပေါ်လိုရယ်။မေဆေဒီယာကအကြိုက်တီးဆောက်ရတာဖြစ်တယ်။ဖခင်ပေးမလည်းရတာဖြစ်တယ်။ဟာလေလုယာ။မေဆေဂျီရှလုံးမမီရန်ညီငယ်လေးပဲခြာတိတ်လေး။စေကျော်သက်ပဲရှိတဲ့ပါဝါရဲ့ရလေပြင်းနာ။ တဘလပါဝါပြင်းနေဆိုတခြားတိုင်းပြမှာရှေ့လူပြောတယ်ငါတိုင်းမီမာတဲ့အခုနဲ့ပေးမန်တော့စောင့်မယ်တဲ့ပေးမန်တော့စောင့်ပြီးနန်းတော်လေးစောင့်မယ်တဲ့ဒီတွဲ့ပတ်စံနေလို့လေရွှေရင်းငွေရင်းတက်သားလေးလို့လေတခြားတိုင်းမီကိုပြောလိုက်တယ် तू पे रे မောက်ကနည်းနည်းလေးပဲနော်တခြားတိုင်းပြလာလူတာလပ်ပါဝင်ကြတာဘာကြောင့်လဲပါဝါကြောင့်ဖြစ်တယ်ရှယ်မမကြီးရပါငါနိုင်တော့စဖို့လို့လေ ဒါချမ်းတိုင်းပြလူရောင်းကပညာတတ်တဲ့ပညာရှိတွေအားလုံးကလာကူညီကြတယ်။ဒါပေးเสียမလို့။ခိုးကဥညိုမီလာကူညီရာပါဝါကြောင့်ဖြစ်တယ်။ရှင်လုံးကလူငယ်ခြားတိတ်လေးတို့ကနိုင်ငံတကာအတီးတီးမှရှိတဲ့ရှင်ပယင်းတွေက highly respect ။သူ့ရဲ့ power ဘလောက်ဩဇာကြီးလဲဆိုကြည်လိုက်။မိတ်ဆွေတင့်တဲ့ဖရားတို့ပေးခြင်းလား။ hallelujah ။မိတ်ဆွေဖရားတို့ကခွင့်အားနာတဲ့ကိုပေးခြင်းလား။ 这个抛瓦杯子呢？没错，抛瓦个打麦嘛好不孬。皮亚尔肯是要拿来抛瓦个一木蛋抛瓦机的。皮亚尔肯爱抛瓦杯子呢？皮亚尔肯啊，学了么？爱抛瓦杯子，他打一比龙啊，别别乌呗。都落去了，不这里下来，俺、嗯、要来了嘛？等俺马斯蒂罗表马斯蒂要来了，等俺血了表血啊，等是、啊、要来了，胃、呃、了 <noise> 表点胃要来了。 အာ S <S းရတရာ <S <S းအောင်မြင်ချလို့ပြောအောင်မြင်ချရအောင်လားတင်ပြောတယ်ရာတော့ကဖြစ်နေတာအဲ့ဒီပါဝါမျိုးဘုရားသခင်ပေးတာ shallomumi ji wo အဲ့ဒါကျွန်တော်တို့လူတိုင်းလိုအပ်တယ်အာမင်လူတိုင်းလိုချင်ဖို့လိုအပ်တယ်အာမင်နောက်ဆုံးဖြီးရပါလေဘုရားသခင်က shallomumi ji ပါပေးလဲဆိုတော့တိတ်ချလားအာတိတ်ချနေမလားတော့တော့ဖြေါရတယ် peace ပေးတာဖြစ်တယ် ပြောကြအောင် peace may say တကတိဖယားတွေကကျမတို့ကိုညင်သက်ချင်းပေးခြင်းလားဘောဝါမညင်သက်ချင်းအယံ့ရဲ့ရှိတယ် may say ညင်သက်ချင်းမရှိနေကျမတို့ရဲ့အသက်သာခေရောက်ခရက်ဖြစ်နေတယ်ဟုတ်လားဖယားတွေကတင့်ကိုညင်သက်ချင်းပေးခြင်းလားတင့်စစ်မှန်စွာတင့်လူနေတာတင့်ဘောဝါမညင်သက်ချင်းជីជីလာ it's the time ပြထမအောင်ဆုံးရှင်ပင်းကဘူးလေ show လို့ ရှောလခိကာလာမစစ်တိုင်ရလုံလို့နောက်ဆုံးရှောလူနဲ့သူတားရောနတဲ့မှာတခါရေးစပွဲမှာတည်ရတယ်အတက်ပေးရတယ်အမြဲနဲ့စစ်ပြရလို့မငြိမ့်ချမ်းဘူးမငြိမ့်တပ်ဘူးအဲ့ဒီအရာကိုဂျုံထွေးရတယ်အိတရလိုမျိုးရဲ့ဒုတိယရှင်မဖြစ်တဲ့ဒါဝိတ်ဒါဝိတ်ခိကာလာမလည်းစစ်မဖြစ်ဘူးလားမဖြစ်ဘူးလားကျဲကျဲဖြစ်ဖြစ်တယ်အချင်းတိုင်းစစ်ဖြစ်တာ စပီလောလုံးရှောလမုန်ကြီးအော် sorry ဒါဝိမေကြီးဗိမန်တို့ဆောက်ချင်တော့မဖျားရခင်ကအတွေ့တော့တွေ့တော့နားရလက်လူ리고တက်ထားတဲ့လက်ဖြစ်လို့သူ့ကိုဗိမန်တို့ဆောက်ခွင့်မပေးဘူးပြောမဲဆိုရင်ဒါဝိခေခါလာပါလဲတစ်ချိန်လုံးစစ်ဖြစ်ပြီးမှမငြင်းချမ်းဘူးဒါပေမဲ့ရှောလမုန်ခေလက်ရောက်ပြောတက် generation ဖြစ်တဲ့ hallelujah တက် generation ဖြစ်တဲ့ရှောလမုန်ရဲ့ unwinding ရှောလမုန်ရဲ့ break down ချင်ကတော့ ပါပဲလားတတိုင်းပြီးလုံးညင်တတ်တယ်တအုပ်ချုပ်တဲ့ညစ်ပေါင်း40လားညစ်ပေါင်းဘယ်နှကာလာလဲညင်တတ်ခြင်းကိုဘုရားကခင်ပေးတယ်အာမင်မေဇူကျွန်တော်တိုင်းပြီးလိုပြန်စစချင်းနော်ပညာမရှိတဲ့ခေါင်းဆောင်တွေအူးဆောင်တဲ့အခါမှာအမြင့်နဲ့ပီမာမညင်မတတ်ဖြစ်တယ်ပညာရှိတဲ့ခေါင်းဆောင်တွေအုပ်ချုပ်ရင်တိုင်းပြီးကညင်ချမ်းတယ်ပညာရှိတဲ့ခေါင်းဆောင်တွေဒီနေ့နေရာတိုင်းမှာအုပ်ချုပ်တဲ့အခါမှာညင်တတ်ခြင်းဝမ်းမြောက်ခြင်းရှိတယ် ပညာမရှိတဲ့ခေါင်းဆောင်တွေအုတ်ချုံရင်တိုင်းပြည်အငြင်းစစ်ဖြစ်တယ်။နိုင်ငံကြီးကကြာအစည်းအဝေးကြားလေ။လူမှုရေးဖွံ့ဖြိုးရေးဘာမှတိုးတက်မှုမရှိဘူး။ Hallelujah ။ဒါကြောင့်မိတ်ဆွေပညာဆိုတာဘလောက်အလိုလိုအပ်လဲ။ရှောလ ोम မင်းကြီးကသူအုတ်ချုံတဲ့ခါမှာတိုင်းပြည်လုံးကမဘလုံးနေလား။ငြိမ်သက်ချင်းခံစားရတယ်။ဘလောက်တော့မှကျန်းစာ history မှာရေးထားတယ်ဆိုရင်လေအဲ့ဒီခေတ်ကာလမှာရှောလ ोम မင်းကြီးကဘိမှန်တော်နဲ့ no ပိအမေဆိုရင်ဘာနဲ့တော့အဆောက်တာစစပောင်းည30ကျတာအဲ့ည30မှာအဲ့အလုတ်တမားရိဆိုတရားဥမမကောင်းတာမရှိဘူး रे တရားဥမမချမ်းမဘူးဆိုတာမရှိဘူး रे တရားဥမနာစီချောင်းစိုးပိုက်နာတယ်ခေါင်းနာတယ်ဖင်နာတယ်တခါမှမရှိဘူးတိုင်းပီကိုအောက်ချုပ်တဲ့ခေါင်းဆောင်ဘလော့စမဖြစ်လေဖယားကင်ကသူ့သားသမီးကိုဘလော့ငိန်တဲ့ချင်းပေးလေဆိုတာជីလိုက်ချွန်နေတော့မှနာစီချောင်းစိုးမဖြစ်ဘူး တဲ့ငါအိမ်ပေါ်တောင်မှတင့်သားမှာနေရတာပျော်လွန်းလို့တင့်သားတွေမခွဲမခွာနိုင်ဖြစ်နေတာတချို့อ่ะတချို့อ่ะလောက်တမားတွေအိမ်ရှင်အကနေထွက်ပြေးဖို့စဉ်းစားနေတာဘယ်နဲ့ဘယ်နဲ့ငါလစ်မယ်ဘယ်နဲ့ငါထွက်မလဲအဲ့ဒီခက်ကာလာမှာကျုံနေတောင်မှအိမ်ရှင် ਨੇ နေရတာပျော်မတတ်တားသမီးတွေဖြစ်ခွင့်ရတာပျော်မတတ်ဖြစ်နေတာအဲ့လိုမျိုးညှင်းချမ်းခြင်းကိုခံစားရစေအောင်အာမင်ဝိုးဟာလေလုယားအာမင်တခြားမိတ်ဆွေဖရားတရားလည်းတင့်ကိုကောင်းချီးပေးခြင်း ਨੇ မေးစစ်တမန်ကသွားတောင်းနေဆိုဖျားတက်အပေါ်စုတွေပါထပ်ပေးမှာဟာလေလုယာအမေဖျားတက်ရွှေလမုံမိချိုယနေ့ prosperity ချွေဝချင်ကိုပေးတယ်ဖျားတက်ရွှေလမုံမိချို power အခွင့်အာဏာပေးတယ်တင်ပိုင်ဆိုင်ရရှိပါစေဟာလေလုယာနောက်ဆုံးအပြားကတောင်းညိမ့်တဲ့ချင်ပေးတယ်ခနာလို့ဆရာွှေတပြောတလို့ဗောခတ်ခဲတဲ့ဘာဘာဘာဘယ်နာခတ်ခဲသွားလဲဘာကြီးလဲ မကျမတာပါလေမကျမအောင်ဆိုဘယ်လိုမျိုးကြီးလဲအိုက်အစ်စင်ဟာမြင့်တက်ချင်းခံစားရမယ်ဟာလေလုယားဟာလေလုယားအာမင်ဖျာဒခင်ကဒီလိုနောက်ဆုံးတော့ကာလမှာတင့်ကိုအဲ့ဒီဗိတ်တိတ်ချင်းဖျာဒခင်ပေးချင်တယ်ရဲစူပါနေးချောဝစ္စတံကိုဖျာပေးချင်တယ်စူပါနေးချောဝစ္စတံကိုရရှိပလို့တော့အာမင်နောက်ဆုံးနှချက်လေးကိုကျွန်မပြောပြချင်တယ်ဒီနေ့အမြဲတမ်းဖျာကအလုတ်လုပ်တဲ့အခါမှာပညာနဲ့အလုတ်လုပ်တယ် ဘယ်စေတင်ပိညာနဲ့ဖယားနဲ့တရားလုံးလုံးမရအောင်။ဘာကြောင့်လဲ?ကျွန်မတို့ဖယားကပညာရှိတဲ့ဖယားလို့ကြမ်းစာမှာကျွန်မတို့ဘယ်လိုမျိုးပြောပြောချင်းပြောထားတယ်ဟုတ်တယ်လား?ကျွန်မဖယားကပညာနဲ့၄ဆိုတော့ပြောထားလား?ကျွန်မတို့ဖယားကပညာမရှိဘူးလား?ရှိတယ်။ဒါဆိုတင်အားတင် level မြင့်ချင်ဖယားကနိုင်တာမဟုတ်သူမဲ့မြင့်ရမှာ။ဟာလေလွယ။နားလေလားမသိဘူးနော်။တင် level ပညာကိုမြင့်မှာတင်ဖယားနဲ့အတူတူအလုံးလုံးလို့ရမှာ။ ပင်ပိညာကုတ်တမမင့်မမင့်တည်းယေဖျားနဲ့တရားတူတူအလုံးလုံးလောမရအောင်ပရယာတေဟွန်တနာရငါသားကွာမင်းများတက်လာစမ်းပါငါမင်းဆောက်နေတာလောလောဖို့မင်းတို့အဲ့ဒီတုံးနေတော့မလားငါတို့မင်းများတက်လာတော့ငါသားငါသိမင်းမျက်မြလောက်လေမင်းပညာနဲ့ဒါအချိန်လောက်လာငါမင်းအထူလောက်ချင်နေတာအားတိုင်းမင်း노ထားဖို့တင်းတော့노ထားဖို့လူရိကဲတင်းချင်ရဖို့ငါမင်းအထူလောက်ချမင်းများတက်လာကွာ ဖះရပညာရှင်ဖះတင်ကိုစောင့်နေတာဒါကြောင့်မလို့ပောလုကပြောတယ်အေဖတ်တင်သားတွေကိုဖះရထခင်နဲ့သိကျွမ်းချင်းပညာတိုးပွားဖို့ဆူတောင်းပေးတယ်ပောလုကဘလောက်ပညာရှိလဲဆိုပောလုကစံစာဓမ္မတက်မှာသူရည်တဲ့အသာဆောင်အများဆုံးဖြစ်တယ်ဓမ္မတက်မှာတဝက်လောက်ရှိတယ်နော်သူရည်ထားတာပညာရှိလို့ဖြစ်တယ်မေးစေးပညာရှိမှဖះရနဲ့အတူတူလုံးလုံးရမှာ တန်တိုင်းမိဒီခုမာတော့လူကြီးတွေနဲ့ဒီအလုပ်မလုပ်တတ်တည်ဘူးဆိုရင်မမြင်ရတဲ့ဖခင်ပညာရှိတဲ့ဖခင်လေးတင်ဘလိုအလုပ်လုပ်မှာလဲ။တောင်းဆမ်းပါပညာ။ hallelujah ။အကြောင်းပေါလုကစားဆောင်အများကြီးတယ်။ပညာကြောင့်ဖြစ်တယ်။ယေရှုကလည်းပညာနဲ့လိုလိုခဲ့ရယ်။အမြင်နဲ့ wisdom plus healing. wisdom plus something. wisdom plus supplier, supplying. ဖခင်ကထောက်ပံ့ခြင်း။အမြင်နဲ့က wisdom ရှိတယ်။ เยชูคริตอกานมัยลักษณะหล่อတဲ့ခါမှာပညာနဲ့หล่อတာဒါကြောင့်ယေရှုခရစ်ပညာတကောနမိတ်လက္ခဏာหล่อတခါနဲ့တခါหล่อတာလောကမတူတခါဆိုရင်ချစ်မဖတ်တာထူးဆန်းတယ်ယေရှုကမျက်စိကန်းတဲ့လူတပည့်တော်ရပြောတယ်ကိုရောတဲ့ဒီကောင်မျက်စိကန်းတာတဲ့အမေ့ကြောင့်လားအဖေ့ကြောင့်လားဘုရင့်ကြောင့်လဲဒီကောင်မျက်စိကန်းနေတာယေရှုကပြောဘုရင့်ကြောင့်မဟုတ်ဖျားကြောင့်တဲ့ထွီမြေကြီးကိုဆွထွေးထွေးပလိုက် strong กาหมะตูบะไม่เห็นหรอเนี่ยมั้ยหลบฉินาหลบเยชัวเมเยจูอยู่พี่คะแล้วทีมแอสิมากัดพี่มาตั๊วญาณะซะเตไลเปี่ยวอี้ตะบาละอะไทยะกะปัญญาเยอะเดจิม่าอูโนเรซึซ่านัมเรอตะบาละตะบาลวะโลปัญญาเยอะเดพยายามแกปัญญาได้หลบหลบดาปัญญาได้นมัยนะขลาหลบดาปัญญานะ လူတွေကပြုတ်ဆူပြောင်းတာနာပညာနဲ့တဆိုင်ပဲမွေးတာယေရှုခရစ်တော်တောင်နှစ်ကျော်ပဲရောက်မှနေတယ်တပည့်တော်၁၂ယောက်ပဲတီချောင်းမွေးထုတ်တာဒါပညာဖြစ်တယ်ယေရှုကထုတ်လိုက်ပညာနဲ့ပဲလှုပ်လှုပ်တာနမိတ်ခဏအလုံးပညာနဲ့လောက်တာအထက်ရက်ကဖရာရခင်ကတော့ connect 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 လောက်နေတယ်ခမီးတို့ကပြောတယ်ဒီလိုလောက်လိုက်မြေကြီးဆွဲထွေးလိုက်ကပ်ပေးလိုက်တွားခိုင်းလိုက်ဟောလားသူထုတ်လိုက်တော့အားလုံးကထူးထူးဆန်းဆန်းနေပဲ ခရရတဲ့တင်ပညာနဲ့လောလောဆယ်ရှိနေတယ်တင်ပညာရှိလားဗျာတင်လူတွေဘယ်လိုဦးဆောင်ရမလဲတင်တင်တို့ကြီးထွားအောင်ဘယ်လိုလုပ်ရမလဲတင်ဘွားနောက်တစ်ဆင့်တွားအောင်ဘယ်လိုလုပ်ရမလဲပညာလိုတယ်အဲကျွန်မတို့ပညာကိုဆားငါးအောင်ယူ toy အောင်ဒီရှိလာပါမှကျွန်မဆူတောင်းစေချင်တယ်ပညာနဲ့ပတ်သက်ပြီးဆူတောင်းစေချင်တယ်တင်လာမယ်ငအားနဲ့30 ని တော့တင်ပညာလိုတယ်ဖခင်ကြီးပြောတောင်းကြလို့တောင်းလေရမယ်ရှာကြလို့ရှာလေတွေးမယ်